ကျွန်တော်ဒီနေ့နှုတ်ကပတ်တော်ရဲ့ခေါင်းစဉ်ကတော့ financial acceleration လို့ခေါ်ပါတယ် financial acceleration ငွေကြေးတိုးပွားမှုအရှိန်လို့ခေါ်ပါတယ်ငွေကြေးတိုးပွားခြင်းအရှိန်ကျွန်တော်တို့အသက်တာတွေကိုဘုရားသခင်ကငွေကြေးဆိုင်ရာကောင်းကြီးကိုပေးခြင်းတယ်ဒါပေမဲ့အဲ့ဒီငွေကြေးဆိုင်ရာကောင်းကြီးကိုဖြည်းဖြည်းနဲ့မှန်မှန်နဲ့ပုံမှန်နဲ့ပေးခြင်းတယ်ဘုရားမဟုတ်ပါဘူးကျွန်တော်တို့ဘုရားသခင်ကကျွန်တော်တို့ငွေကြေးဆိုင်ရာကောင်းကြီးမင်္ဂလာကိုအရှိန်အရှိန်တစ်ခုနဲ့ဘုရားသခင်ကပေးခြင်းနဲ့အရှိန်ဆိုတာဘာလဲနှေးကွေးမှုမရှိဘူးကြံ့ကြာမှုမရှိဘူးရက်တန့်မှုမရှိဘဲနဲ့လင်းလင်းမြန်မြန်နဲ့ငွေကြေးဆိုင်ရာမှာတိုးပွားနေဖို့ကျွန်တော်ဒီကာလမှာဘုရားသခင်ကကျွန်တော်ကို speed နဲ့ပတ်သက်တဲ့ dimension အကြောင်းကိုဟောခိုင်းတယ်ကျွန်တော် dimension of speed ကိုကျွန်တော်ပြောတဲ့အခါတိုင်းမှာဒီ time traveler ကျွန်တော်တို့သွားလို့တော့အရက်ကိုတစ်ခဏချင်းတွင်ကျွန်တော်တို့ရောက်သွားဖို့အတွက်ကျွန်တော်တို့ဖြစ်ချင်တဲ့ကျွန်တော်တို့ရောက်ချင်တဲ့နေနမိတ်ကိုတခဏချင်းအတွင်းကျွန်တော်တို့သွားရောက်ပြီးထင်ရှားဖို့အတွက်ဒီ time traveler အကြောင်းကိုပြောပြခဲ့ပါတယ် time traveler ဆိုတာ speed နဲ့သွားခြင်းဖြစ်ပါတယ်ဘုရားသခင်ရဲ့ speed ကျွန်တော်တို့ဘုရားသခင်က god of speed ဖြစ်ပါတယ်ကျွန်တော်တို့ဘုရားသခင်က speed နဲ့အလုပ်လုပ်တဲ့ဘုရားရှင်ဖြစ်တယ်ကျွန်တော်တို့ဘုရားသခင်ရောက်လာတိုင်းမှာအမြဲတမ်းရုတ်တရက်တွေဖြစ်တယ်ကျွန်တော်တို့ဘုရားသခင်ကအချိန်မစွဲဘူးကျွန်တော်ဘုရားသခင်ကမကြံ့ကြဘူးတမန်တော်ဝိတုနှစ်မှာကြည့်မယ်ဆိုလို့ရှိရင်ဝိညာဉ်တော်ဟာရုတ်တရက်ကောင်းငင်ကနေပြီးတော့ဆင်းသက်လာတယ်။ရုတ်တရက်လေပြင်းမုန်တိုင်းကဲ့သို့သောအတန်ဒီတစ်ခဏချင်းတွင်ကောင်းငင်မှလာ၍ရုတ်တရက်အမြဲတမ်းဝိညာဉ်တော်ကလာတယ်။ကြောင့်သင်တတမှာဘုရားသခင်ကရုတ်တရက်နမိတ်လက္ခဏာတွေရုတ်တရက်အပြောင်းလဲတွေရုတ်တရက်ချီးမြှောက်မှုတွေကိုဘုရားသခင်ကပြုခြင်းနဲ့အဲ့ဒီရုတ်တရက်တွေဘုရားရဲ့ speed ဖြစ်ပါတယ်။ဘုရားသခင်ကအမြဲတမ်းအလင်းအမြန်သူ့ရဲ့ speed နဲ့သင်ဘဝကိုရုတ်တရက်တင်သွားလို့တော့အရက်ကိုရုတ်တရက်တခဏချင်းတွင်ရောက်သွားခြင်းဖြစ်ပါတယ်။ဟာလေလုယာ။တရက်မှာလုမာယောဟန်အခန်းကြီး6အခန်းငယ်21မှာယေရှုခရစ်တော်ကတမန်တော်တွေစီးလာတဲ့လှေထဲကိုဝင်လိုက်တဲ့အချိန်မှာလှေကတခဏချင်းတွင်သူတို့သွားလို့တော့အရက်ကိုရောက်သွားတယ်။လှော်တဲ့သူမြန်လို့မဟုတ်ဘူး။အရင်ထက်လည်းနည်းနည်းပုံမြန်သွားတာမဟုတ်ဘူး။ယေရှုအဲ့လှေထဲဝင်လာတဲ့အဲ့ဒီလှေကတခဏချင်းတွင်သူတို့သွားမဲ့ကုန်းပေါ်ကိုတန်းရောက်သွားတယ်။ဒီနေရာမှာသုံးထားတာတခဏချင်းတွေကမြန်မာကျမ်းစာမှာအင်္ဂလိပ်ကျမ်းစာမှာတော့ immediately ရုတ်တရက်တခဏချင်းရုတ်တရက်လက်တစ်ပြက်တွင်ချက်ချင်းဆိုသလိုယေရှုလှေပေါ်ရောက်တာနဲ့ဒီလှေကသူတို့သွားမဲ့နေရာကိုချက်ချင်းရောက်သွားတယ်ဒီနေ့မှာကျွန်တော်တို့ကဒီ speed ကိုနားလည်ဖို့လိုတယ်ဒီ speed နဲ့ပတ်သက်ပြီးကျွန်တော်ဒီနေ့ဝေငှမဲ့နေပယ်ကတော့ဘဝရဲ့ speed လည်းမဟုတ်အခြားနေပယ်မဟုတ်ငွေကြေးဆိုင်ရာ speed ဖြစ်တယ်ဘုရားသခင်ကျွန်တော်တို့ကို financial acceleration ငွေကြေးတိုးပွားခြင်းအရှိန် financial acceleration သင်တတမှာ financial acceleration ရောက်လာမယ်လို့ပြောပြခြင်းတယ်ငွေကြေးဆိုင်ရာတိုးပွားခြင်းအရှိန်အဟုန်သင်တတမှာစီးစင်းမယ်ငွေကြေးဆိုတာသင်အတွက်ဆူတောင်းရတဲ့အရာမဖြစ်လာတော့ငွေကြေးဆိုတာသင်အတွက်ချွေတာရတဲ့အရာမဖြစ်လာတော့သင်ဟာဘုရားသခင်နိုင်ငံတော်မှာအရှိန်နဲ့ပြီးနိုင်မယ်မရက်တက်မဲ့ပြေးနိုင်တယ်တနေ့တစ်ခါမဟုတ်တလားတစ်ခါမဟုတ်ဘူးတပတ်တစ်ခါမဟုတ်ဘူးဖះเจ้าတနေ့ကိုနေတက်တဲ့ခါမဟုတ်ဘူးအရှိန်နဲ့နေ့တိုင်းပြေးနိုင်တယ်ကျွန်တော်တက်တာမှာဘုရားသခင်ရဲ့နိုင်ငံတော်ကိုနေ့တိုင်းနေပါပြေးနိုင်တယ်နေ့တိုင်းနေပါဘုရားသခင်ရဲ့နိုင်ငံတော်ကိုအရင်တုန်းကတပတ်တစ်ချိန်တလားတစ်ချိန်မှာပြေးနိုင်တဲ့ပမာဏတွေထက်ပိုများတဲ့ပမာဏကိုနေ့တိုင်းပြေးနိုင်တယ်အဲ့ဒါဘာလဲဆိုငွေကြေးတိုးပွားခြင်းအရှိန်ဖြစ်တယ်အဲ့ဒီအရှိန်တွေကိုသင်ခေါ်လာခြင်းတယ်ဘယ်နှယောက်ကအဲ့ဒီငွေကြေးဆိုင်ရာတိုးပွားခြင်းအရှိန်တွေကိုရောက်လာခြင်းတည်းလေဘုရားသခင်ကိုအရှိန်ဟုန်နဲ့ကောင်းချီးပေးပါစေ financial acceleration သင်တတာတွေမှာတက်ရောက်လာပါစေဒီနေ့နှုတ်ကပတ်တော်အားဖြင့်ကမ္ဘာဦးကျမ်းခန်းကြီး73အခန်းငယ်1ကိုကြည့်တဲ့အခါကမ္ဘာဦး73အငယ်1မှာထိုအခါအာဗရန်သည်တိုးနွားစသည်တို့ကို၎င်းရွှေငွေကို၎င်းအလွန်ရတတ်၏အာဗရန်ကတိုးနွားစသည်တို့ကို၎င်းရွှေငွေကို၎င်းအလွန်ရတတ်၏အာဗြဟံကပစ္စည်းတွေပိုင်းနေစီးပွားလုပ်ငန်းတွေပိုင်းဆိုင်နေဒါသာမဟုတ်ဘူးလက်ထဲမှာရွှေတွေငွေတွေလည်းပိုင်းနေသိချမ်းသာတယ်အာဗြဟံရဲ့ချမ်းသာမှုကရိုးရိုးချမ်းသာတာမဟုတ်အရှိန်နဲ့ချမ်းသာတာအရှိန်နဲ့ရိုးရိုးမရဘူးအလွန်ရတာအတူအတ္တမှာငွေကြေးကတန့်နေတာမဖြစ်ဘူးရက်နေတာလည်းမဖြစ်ဘူးအရှိန်နဲ့လာတာအာဗြဟံတတ္တမှာ financial နဲ့ပတ်သက်တဲ့ speed ရှိတယ်ချို့ဒီမှာ speed ရှိအချို့တွေမှာ breakthrough ပဲလို့တယ်တခါလာလဲ breakthrough ပဲဆရာကြီးဆူတောင်းပေးပါဦး breakthrough နဲ့ breakthrough လို့တာဆူပဲတောင်းလို့မရဘူးသင်တရားဟောချက်အမှန်မှန်နားထောင်ဖို့လိုတယ်
ကျွန်တော်ငွေကြေးဆိုင်ရာနဲ့ time traveler နဲ့ဒီငွေကြေးဆိုင်ရာ acceleration တိုးပွားခြင်းတွေကိုကျွန်တော်တောက်လျှောက်ဟောတယ်။သင်ဘလောက်နားထောင်သလဲ။ဘလောက်အဖိုးခပေးသလဲ။ကျွတ်အဖိုးခမပေးခြင်းဟော။တမိနစ်စာဆူတောင်းနဲ့နမိတ်လက္ခဏာလိုခြင်းတယ်။ဘုရားနဲ့ပတ်သက်ပြီးယူလည်းမယူချစ်လည်းမချစ်ဘူးစိတ်လည်းမဝင်စားတဲ့သူဖျာ။အလကားလျှောက်ပေးရအောင်။ကျွန်တော်တို့ဘုရားသခင်ကလူမမဟုတ်တာ။ဘုရားကအဲ့ဒီလူဘုရားမဟုတ်ဘူး။ဘုရားကသာဝရဘုရားနဲ့အကျွမ်းဝင်၍မိတ္တာရဖွဲ့လို့ထို့တို့ပြုမှကောင်းစားခြင်းတို့ရောက်လိမ့်မည်။သင်ဘုရားနဲ့ဘလောက်အချိန်ပေးနိုင်တယ်လဲ။ဘုရားနဲ့ဘလောက်အချိန်ယူနိုင်တယ်လဲ။ဘုရားနဲ့အချိန်မယူနိုင်ဘဲနဲ့တိုးပွားခြင်းတွေလာဖို့မစင်စားပါနဲ့။ဘုရားနဲ့အချိန်မပေးဘူး။အလုံးမှာလောကမှာလောကကလူတွေနဲ့တော့နာယီပေါင်းများစွာပေးတယ်။ဘုရားကိုအချိန်ပေးဖို့ကြတော့တရက်မှာတနာယီပေးဖို့မအားဘူးလို့ဖြေခြင်းတယ်။တခါလေနှစ်နာယီဖြစ်ဖြစ်မယ်။နှစ်နာယီပေးဖို့မအားဘူးလို့ဖြေမယ်။ဖျားအောင်အချိန်ပေးဖို့အမြဲတမ်းမအားဘူးလို့ပြောနေတဲ့သူကငွေကြေးဆိုင်ရာတိုးပွားခြင်းအချိန်ကိုစိတ်ကူးမမြင်နဲ့အိမ်မလဲမမတ်နဲ့အတင့်နေရမို့တင့်နေရမို့တင်ဝင်လာလို့မရတဲ့နေပဲဘသူတွေပဲဝင်လို့ရလဲဖျားအောင်အချိန်ပေးခြင်းတဲ့သူတွေဘုရားသခင်နဲ့အကျွမ်းဝင်၍မိတ္တာရဖွဲ့လို့ထိုတို့ပြုမှကောင်းစားခြင်းတို့ရောက်လိမ့်မယ်ရွှေကိုမြေမုံကဲ့သို့၎င်းအော်ဖရာရွှေကိုကြောက်စလစ်ကဲ့ကြောက်စလစ်ခဲကဲ့သို့၎င်းတို့ထားရလိမ့်မယ်ကျွန်တော်တို့ကဒီလိုတိုးပွားတဲ့အချိန်တွေကိုလာကြရင်ဘုရားနဲ့ဘယ်လောက်ယဉ်သိလဲအဲ့မှာဒူးစရိုက်တွေကိုဘယ်လောက်ဖယ်ရှားလဲဒီ2022ထဲမှာသင်ဟာ financial acceleration တွေကိုလာကြရင်သင်ဒူးစရိုက်ကိုဘယ်လောက်ဖယ်ရှားသလဲလောကအရာတွေကိုကြည့်တာလျှော့ရဲ့လားမီဒီယာတွေရုပ်ရှင်တွေ Netflix တွေ game တွေ Facebook သုံးတာတွေသင်လျှော့ရောလျှော့လာလို့လားတဲ့ဒူးစရိုက်ထဲမှာပျော်ငွေ့စီဖို့အချိန်ဖြုံးစီတဲ့အရာတွေဒီကလေးတနေ့လုံးမှာဘုရားတနာရီလောက်အချိန်ပြအဲ့တနာရီတောင်မှတင်ရနှုတ်ကပတ်တော့တေချာနားမထောင်ဘူး Facebook ရောက်လိုက်ဒီကလေးကျွန်တော်ကအချက်၅ချက်ဟောမယ်ပြောတယ်တစ်ချက်မှကြာနေရင်တင်တော့လောက်မှ Facebook ရောက်ပြီနှစ်လောက်မှပြန်ပေါ်လာတာဟာဒီကလေးကျမ်းပိုက်လေးပဲမှတ်ပြီးတော့နားမထောင်ဘုရားကိုတကယ်အချိန်ပေးဖို့ဒီနှုတ်ကပတ်တော့ကြာမှယုံကြည်ခြင်းဆိုတာတိဆောက်လာတာယုံကြည်ခြင်းရှိလာတာယုံကြည်ခြင်းမရှိရင်ဘုရားသခင်ရဲ့စိတ်တော်နဲ့မတွေ့နိုင်ဘူး။ယုံကြည်ခြင်းမရှိရင်ဘဝမပြောင်းနိုင်ဘူး။အေးနောက်ကယုံကြည်ခြင်းအဖြစ်ဘဝပြောင်းပြီးတည်ခြင်းနဲ့ကင်းလွတ်သွားတာ။ယုံကြည်ခြင်းတက်လာဖို့ကနှုတ်ကပတ်တော်နားထောင်ဖို့လိုတယ်။ယောမ30ဆက်ခွန်မှာယုံကြည်ခြင်းဒီကြားနာခြင်းအဖြစ်ဖြစ်တယ်။ကြားနာခြင်းဒီလည်းဘုရားသခင်ရဲ့စကားတော်အဖြစ်ဖြစ်တယ်။ဘုရားစကားကိုကြားဖို့အတွက်အချိန်မပေးနိုင်ဘူး။ဘုရားစကားကိုနှုတ်ကပတ်တော်လာနားထောင်တာ notes လာမှတ်တာပဲမဟုတ်ဘူး။ဘုရားစကားကိုအထက်မှာယုံကြည်ခြင်းဖြစ်တဲ့အထိနားထောင်တာ။တစ်ချိန်မရရင်နှစ်ချိန်နားထောင်ဖို့လို့နှစ်ချိန်မရရင်သုံးချိန်နားထောင်ဖို့လို့အဲ့ဒီယုံကြည်ခြင်းအဖြစ်ပဲဘဝပြောင်းလဲနိုင်တယ်။ဒါပေမဲ့ကျွန်တော်တို့ကလောကအရာကိုပို့အချိန်ပေးတယ်။လောကထဲမှာပို့ပြီးအချိန်ဖြုံးတယ်။ဘုရားသခါတင်နာကြီးနှစ်နာကြီးကြာတော့ကျွန်တော်တို့ကများတယ်လို့ခံစားရတယ်။အိတ်ငိုက်ချင်တယ်လို့ခံစားရတယ်။အဲ့ဒီလူတွေတမိနစ်နှစ်မိနစ်မှာနမိတ်လက္ခဏာဖြစ်ဖို့လာစုတောင်းမခံပါနဲ့။ဘယ်တော့မှမဖြစ်ဘူး။ဘယ်တော့မှမဖြစ်ဘူး။အရေးပေါ်လို့ရင်တော့ဘုရားကကယ်မလိုက်မယ်ချစ်လို့တင်အောင်။ဒါပေမဲ့ထိုတို့ပြုမှကောင်းစားခြင်းတို့ရောက်လိမ့်မယ်ထိုတို့ပြုမှဆိုတဲ့ဘုရားနဲ့အကျွမ်းဝင်ခြင်းဒူးစရိုက်ကိုဖယ်ခြင်းမရှိလို့ရတော့တင့်ဘွားရဲ့ဒူးစရိုက်ကဘာလဲတရားကလပ်တွေဘားတွေသွားမှဒူးစရိုက်လုံးမိမှာမဟုတ်ပါဘူးဒူးစရိုက်ကဒီနေ့တင်အပြင်ထိထွက်စရာမလိုတင်သုံးတဲ့တယ်လီဖုန်းကနေတင်ဒူးစရိုက်လုံးဖို့နှိုးစော်တာတွေဆွဲခေါ်တာတွေအများကြီးရှိတယ်ယောမစာလန်တက်မှာဒီလိုပြောတယ်မတရားသောသူတို့ကြီးတိုက်ထုံးခြင်းတို့မလိုက်လူဆိုးတို့ကြီးလမ်းတွေမရက်မနေမထီမဲ့မြင်ပြုတ်သောသူတို့ကြီးအစီအဝေးနိုင်မထိုင်ထာဝရဘုရားရဲ့တရားတော်ကိုမွေ့လျော်၍တရားတော်ကိုနေညာမပြတ်စင်ကျင်အောင်မိသောသူသည်မင်္ဂလာရှိ၏တဲ့မတရားသောသူတွေရဲ့တိုက်ထုံးခြင်းကိုရောက်ဖို့အတွက်သင်ကအပြင်ထိထွက်စရာမလိုတော့ဘူးကွာသင်တယ်လီဖုန်းထဲမှာသင်မတရားသောသူတွေရဲ့တိုက်ထုံးခြင်းတွေကိုရောက်သွားလို့ရပြီလူဆိုးတွေရဲ့လမ်းကိုရက်ဖို့အတွက်အပြင်ထိသွားစရာမလိုတော့ဘူးတင်တယ်လီဖုန်းဖွင့်လိုက်တာနဲ့လူဆိုးတွေရက်တဲ့လမ်းတွေကိုတင်သွားလို့ရပြီ။မထီမဲ့မြင်ပြုတဲ့သူတွေရဲ့အစည်းအဝေးမှာသွားထိုင်ဖို့အတွက်အပြင်ထွက်စရာမလိုတော့ဘူး။တင်အိမ်မှာတယ်လီဖုန်းလေးတစ်ချက်ဖွင့်လိုက်ရုံနဲ့တင်ရောက်သွားပြီ။ထာဝရဘုရားရဲ့တရားတော်မှာမွေ့လျော်ဖို့လေအပြင်ထိမဟုတ်ဘူး။တင်ရွေးလို့ရတဲ့အချိန်ဒီအချိန်မှာကျွန်တော်တို့ကဒူးစရိုက်တဲ့ကိုသွေးဆောင်မဲ့လောကတတ်မှတ်မှုတွေတဲ့ကိုသွေးဆောင်မဲ့အရာတွေကိုကျွန်တော်တို့ကဒီအချိန်မှာရှော့ဖို့လိုတယ်2022မှာ financial acceleration တွေကိုသွားခြင်းရင် social media ကိုသုံးတာ
ဒါကိုကြည့်တာဒါကိုအချိန်ပေးတာ entertainment တွေကိုအချိန်အရန်ပေးတာ shop ပြဖို့လိုပြီဖြစ်နိုင်ရင်ဖြတ်ပြဖို့လိုပြီဖြတ်ပြဖို့လိုတယ်တမာတရားနဲ့ထာဝရဘုရားရဲ့တရားတော်မှာမွေးလျော်၍တရားတော်ကိုနေညာမပြတ်စင်ကြင်အောင်မိတော်သူသည်မင်္ဂလာရှိ၏အကြောင်းမူကားထိုးသူသည်မျက်နှာမှစိုက်လျက်မိမိအချိန်တန်မှအတီးကိုတီး၍အရွက်မညှိုးနွမ်းတတ်တော်အပင်နဲ့တူတယ်အဲ့လူတွေက financial acceleration ဖြစ်လာမယ်။ငွေကြီးဆိုင်ရာတိုးပွားမှုဆိုတာတရားဟောချက်တစ်ပတ်နားထောင်ပြီးတော့စိတ်တွေလှုပ်ရှားပြီးတလားလုံးဖြစ်လာမယ်လို့မထင်နဲ့။နေ့တိုင်းဒီဇိုင်းမမအဲ့ယုံကြည်ခြင်းကိုထိန်းရတာ။ယုံကြည်ခြင်းကစောင့်ရှောက်ရတယ်။ယုံကြည်ခြင်းကစောင့်ရတယ်။ဒီနေ့နားထောင်တယ်တလားလောက်ခံနိုင်ရင်ရှိမယ်မထင်နဲ့။အချိန်တိုင်းအဲ့ဒါကိုစောင့်တာ။အဲ့ဒါကိုထိန်းတာ။ကျွန်တော်မှလွန်ခဲ့တဲ့2021ကအောက်တိုဘာနိုဝင်ဘာဒီဇင်ဘာရဲ့ယုံကြည်ခြင်းတွေဒီအချိန်မှာဆက်ရှိဖို့ဒီထက်ပိုပြီးယုံကြည်ခြင်းတက်လာဖို့အတွက်ကျွန်တော်အဲ့ဒါကိုစောင့်ဖို့လိုတယ်စောင့်ထိန်ဖို့လိုတယ်ဒါကြောင့်ငွေကြေးဆိုင်ရာတိုးပွားခြင်းအရှိန်ငွေကြေးတိုးပွားခြင်းကပုံမှန်ပတ်စံစုလဲငွေတိုးနိုင်တယ် invest လုပ်လဲငွေတိုးနိုင်တယ်ဒါပေမဲ့ကျွန်တော်ပြောတဲ့ financial acceleration speed for multiplication of money ငွေကြေးတိုးပွားဖို့အတွက် speed ကတော့အဲ့ဒီ speed ကကျွန်တော်ပြောတဲ့လုပ်ငန်းတစ်ခုမှာ invest လုပ်ပြီးတိုးလာတဲ့ဟာမျိုးမဟုတ်ဘူးလုပ်ငန်းတစ်ခုမှာသင် invest လုပ်မယ်သင်ဟာမြေတစ်ခုမှာ invest လုပ်မယ်အဲ့ဒီမြေရဲ့ပုံမှန်တက်လေတထရှိတဲ့အရာကိုသင် invest လုပ်နိုင်လို့ရလာတဲ့ငွေကဒါကျွန်တော်ပြောတဲ့ speed မဟုတ်ဘူးကျွန်တော်ပြောတဲ့ speed က3နှစ်နေမှရမယ့်ပမာဏတွေက3လအတွင်းမှာတက်သွားတာအဲ့ဒါ speed ဖြစ်တယ်နှစ်30နေမှရမယ့်ပမာဏတွေကတစ်နှစ်အတွင်းမှာထင်ရှားလာတာအဲ့ဒါ speed ဖြစ်တယ်နှစ်တရာနေမှဝင်မဲ့ဝင်ငွေကတစ်နှစ်ချင်းတွင်အစတရာမြင်ရတာအဲ့ဒါ speed ဖြစ်တယ်ကျွန်တော်အဲ့ဒီ speed အကြောင်းကိုဒီနေ့ဝင်ရတာအဲ့ဒီ dimension ကိုကျွန်တော်တကားဖွင့်ထားပြီအဲ့ dimension ကိုကျွန်တော်သွားနေတယ်သင်တော်ဒီနေ့လိုက်လာဖို့အတွက်အဆင်သင့်ရှိလားဒါမှမဟုတ်သင်ကျွန်တော်ရှိမှာပဲ breakthrough အတွက်ဆူတောင်းခံပါလားအဲ့ဆူတောင်းချက်ကတော့ကျွန်တော်မတောင်းတက်ဘူးမတောင်းတာလည်းကြာပြီကို့အတွက်ဆိုတကားမှမတောင်းဘူးလို့ဘယ်သူမှလည်းမတောင်းပေးတတ်တော့ကျွန်တော်ရှိမှာတော့အဲ့အတွက်ဆူတောင်းခံလို့မရဘူးဒါပေမဲ့အဲ့ဒီ speed ငွေကြီးတိုးပွားခြင်းအချိန်တည်းကိုဘယ်လိုသွားလဲအဲ့ဒီ dimension ထဲမှာဘယ်လိုနေလဲဆိုတော့ speed ကတော့ကျွန်တော်ဒီနေ့နှုတ်ကပတ်တော်ထဲမှာဝင်ကားလိုက်မယ်တကယ်ထောင်နားထောင်ခြင်းစိတ်မရှိဘူးဆရာကျော်ရွှားကြီးပြောတဲ့ခေါင်းစဉ်ကြီးကစိတ်ဝင်စားစရာကြီးခဏနေသူ့ရှိဆူတောင်းခံမယ်ကျွန်တော်ပြောပါမယ်စိတ်ကြည်နပ်ဖို့ဆူတောင်းပေးလို့ရတယ်ဒါပေမဲ့သင်ဘာမှဖြစ်လာမှာမဟုတ်အာမခံတယ်ဘာမှမဖြစ်လာဖြစ်လာတာကဒီနေ့နှုတ်ကပတ်တော်ကပြောတဲ့အတိုင်းလက်တွေ activate လုပ်လက်တွေအဲ့ဒါကိုတုံ့ပြန်အဲ့အတိုင်းစမ်းကြည့်အဲ့တိုင်းသွားကြည့်သင်ဘဝမှာအဲ့ဒီ speed ရောက်လာလိမ့်မယ်အဲ့ဒီ speed ရောက်လာလိမ့်မယ် hallelujah ဟောရာဘကရှိထရာဘယာအာဗြဟံကမ္ဘာဦးကျမ်းအခန်းကြီး73အငယ်1မှာအထိုအခါအာဗြဟံဒီသုံးနာစသည်လို့၎င်းရွှေနဲ့ငွေကို၎င်းအလွန်ရတတ်၏အလွန်ရတတ်၏အဲ့ဒါ financial acceleration ကမ္ဘာဦးကျမ်းအခန်းကြီး26အခန်းငယ်7မှာကမ္ဘာဦး26အခန်းငယ်7မှာထိုပြည်၌အိဇက်သည်မျိုးစေ့ကိုကျဲ၍တနစ်ချင်းတွင်အစတရာသောအသီးအနှံကိုရလေ၏။ထာဝရဘုရားသည်လည်းကောင်းကြီးပေးတော်မူသဖြင့်သူသည်ကြီးပွား၍အဲ့ဒါ speed ဖြစ်တယ်။အလွန်စည်းစိမ်ကြီးသည့်တိုင်အောင်တိုးတက်လျက်အဲ့ဒါ speed ဖြစ်တယ်။စည်းပွားဥစ္စာများပြားစွာဖြစ်လေ၏။အဲ့ဒါ speed ဖြစ်တယ်။အဲ့ဒါတိုးပွားခြင်းအတွက်ဘုရားသခင်ပေးတဲ့ speed ဖြစ်ပါတယ်။အိဇက်ကိုဘုရားသခင်ကအလွန်စည်းစိမ်ကြီးသည့်တိုင်ပစံမရှိတာမဟုတ်စီးစိမ်နဲ့ရှိတယ်။လှုပ်တဲ့ပစံအရင်တော့ရှိခဲ့တဲ့ဟာတွေကိုစုထားတာပဲမဟုတ်လှုပ်တဲ့စီးပွားတိုင်းကတိုးတက်နေတယ်။အိဇက်ကကြီးပွားလာတယ်။အိဇက်ကမျိုးစေ့ကျဲတဲ့အခါတစ်နှစ်အတွင်းမှာအစတရာကောင်းကြီးတက်လာတယ်။အိဇက်ကိုဘုရားသခင်ကငွေကြေးဆိုင်ရာမှာအရှိန်ထည့်ပေးလိုက်တယ် speed ထည့်ပေးလိုက်တယ်။ကပောက်ကျန်ခန်းကြီး30မှာအခန်းငယ်43မှာဒါကတော့နောက်တစ်ယောက်ဖြစ်တယ်။ထို့သောရာကုန်၌စီးစိမ်တိုးပွား၍တိုးစိတ်ကျွံယောက်ျားကျွံမိမကလအုပ်အများရှိကြ၏။ယာကုပ်ဒါတော့အာဗြဟံရဲ့မြီးဖြစ်သွားပြီ။ယာကုပ်မှာဘာဖြစ်လာလဲ။စီးစိမ်တိုးပွား၍ယာကုပ်မှာပတ်စံတိုးလာတယ်။ပိုင်ဆိုင်မှုတွေတိုးလာတယ်။ထိမ့်လို့မရတော့ဘူး။ဘယ်နှယောက်သွားကျင်လဲ။ပစ္စည်းတစ်ခုဝယ်ဖို့အတွက်မနေ့ဆူတောင်းနေရဘဝမဟုတ်ဘူး။ထိမ့်လို့မရတော့။ဟာလေလုယာ။ဟာလေလုယာ။ဟာလေလုယာ။သူများရှိဆူတောင်းခံရတဲ့ဘဝမဟုတ်တော့ဒီပစ္စည်းတစ်ခုဝယ်ဖို့အတွက်မနေ့ breakthrough ရဖို့ breakthrough ရဖို့သူများရှိမှာဆူတောင်းခံချက်တွေတင်ပြရတဲ့ဘဝမဟုတ်တော့သူများရှိမှာအလူလိုက်ခံရတဲ့ဘဝမဟုတ်တော့ဘာ level လဲစီးစိမ်တိုးပွား၍ဝယ်လို့တော့အရာတခဏချင်းတွေဝယ်လေဤ
ရောက်လို့တော့အရက်ကိုတခဏချင်းတွင်ရောက်လို့ဝယ်လို့တော့ရောက်တခဏချင်းတွင်ဒိတ်စီးစိမ်တိုးပွား၍တိုးစိတ်ကျုံယောက်ျားကျုံမိန်းမကလအုပ်မြီးအများရှိကြ၏ကလအုပ်မြီးဒီကလအုပ်တွေမြီးတယ်ဆိုတာလန်ခီသွားတဲ့နေရာမှာတုံးတာအဲ့ဒီပြဒီခင်းနဲ့ပြောမယ်ဆိုရင် Mercedes တွေအများကြီးရှိကြတယ် Lamborghini တွေအများကြီးရှိကြတယ် Ferrari တွေအများကြီးရှိကြတယ် Ferrari တွေပေါ့ Lamborghini တွေရောဟိုအမြန်သွားမဲ့ကားတွေကော Luxury ကားတွေကော Rolls Royce တွေကော BMW တွေကောအများရှိကြတယ်ရာကုန်မှာဒါတွေအများကြီးပဲအဲ့ခင်မှာ BMW မထွက်သေးလို့ထွက်ရင်ရာကုန်မှာ BMW အများရှိကြ Rolls Royce အများကြီးကြ Ferrari အများကြီးရှိကြတယ် Lamborghini အများကြီးရှိကြတယ်ပြောတော့မှာဘုရားသခင်ကအဲ့တိုင်းကောင်းကြီးပေးတယ်ဘုရားရှင်ဖြစ်တယ်အဲ့တော့ဘုရားသခင်ဟာတဲ့ဒီနေ့မှာကားတစည်းဝယ်ဖို့အတွက်မနဲ break through စောင့်နေတဲ့ဘဝကနေဒီနေ့နှုတ်ကပတ်တော်ကြားပြီးနောက်ပိုင်းဝယ်လို့သောအရာတွေကိုတခဏချင်းတွေအမြန်ဝယ်နိုင်တဲ့ level တွေကိုပြောင်းလာပါစေ hallelujah hallelujah အဲ့ဒီ level တွေကိုကျွန်တော်တို့တွားကြမယ်အဲ့ level တွေကိုတွားကြမယ်ကျွန်တော်အဲ့ဒီ level ကိုစင်ကျင်တိုင်းစင်ကျင်တိုင်းမြင်တိုင်းမြင်တိုင်းမှာအယမ်းစိတ်လို့ရှားတယ်အဲ့ဒီ generation ပေါ်လာတော့မယ်အဲ့ဒီမျိုးဆက်တွေပေါ်လာတော့မယ် hallelujah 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 ဘုရားသခင်ကသင်ဝယ်မဲ့ Lamborghini အမြန်ဝယ်နိုင်တဲ့ level မြီးအများရှိကြတယ်ကျွန်တော်တို့ကတော့မြီးအများကြီးမတော့ဘူးသင်ဘုရားသခင်က Mercedes အများပေးလာမယ်ရှန်ဇုံကမြီးမေယိုနဲ့လူတစ်ထောင်တပ်ပလိုက်တယ်ကျွန်တော်တို့ကတော့မြီးမေယိုမရှိဘူးကျွန်တော်တို့ကတော့ Lamborghini မေယိုပဲရှိမယ်ကျွန်တော်တို့က Ferrari မေယိုပဲရှိမယ်ကျွန်တော်တို့သုံးမဲ့မေယိုကကျွန်တော်တို့သုံးမဲ့ပါဇက်ကမြီးပါဇက်မဟုတ်ဘူး Lamborghini ပါဇက်ကျွန်တော်တို့စီးလာတာနဲ့ဝူးဆိုတာနဲ့ရန်သူကနည်းနည်းမှမပြောရတော့ပါဇက်ပိတ်ပြီတင့်တဲမှာမြီးမေယိုဆိုတဲ့ BMW ပါဇက်ကိုဟားလိုက်တာနဲ့စင်ရဲချင်းလေတုကတင့်ပဝန်ကြီးကနေထွက်ပြေးလိုက်မယ်စင်ရဲချင်းလေတုကျွန်တော်တို့ရဲ့ရန်သူကရှန်စုံခက်ကလို့ဖီလီတီလူတွေမဟုတ်ဘူးကျွန်တော်တို့ရန်သူတွေကစင်ရဲချင်းဖြစ်တယ်ဒီနေ့သင်ဟာစင်ရဲချင်းလေတူကိုဖယ်ရှားမဲ့ပါဇက်မြီးပါဇက်ဘုရားသခင်အသင်းကိုပေးပါစေမြီးရတော့အရင်ခက်ကတုံးတာကျွန်တော်တို့ကမော်ဒယ်အဟောင်းတွေဘုရားမပေးဘူးမော်ဒယ်အစ်စ်ဘုရားပေးမယ်နောက်ဆုံးပေါ်တွေကိုဘုရားသခင်တင့်အလဲမှာပေးမယ်တင့်လက်တွေကိုဘုရားအပ်လာမယ်တင့်လက်တွေကိုဘုရားသခင်အပ်လာမယ်ယေရှုနာမ၌ကြီးညာတယ်ယေရှုနာမ၌ကြီးညာတယ်ထိုတို့ရာကုန်၌စီးစိမ်တိုးပွား၍တိုးစိတ်ကျွံယောက်ျားကျွံမိန်းမကလအုပ်မြီးအများရှိကြ၏ဘုရားရှင်တက်လက်ထဲကိုဒီနေနမိတ်လွှဲပေးလာပါစေဒီနေပဲလွှဲပေးလာပါစေ2022ယေရှုနာမ၌ကြီးညာတဲ့သင်ဘုရားသခင်ကားတွေပေးမဲ့နှစ်ဖြစ်တယ်တက်လက်ထဲကိုဘုရားသခင်ကိုပိုင်ကားတွေများစွာပေးမဲ့နှစ်ဖြစ်တယ်ကိုပိုင်ကားတစ်စီးမဟုတ်ကိုပိုင်ကားများစွာပေးမဲ့နှစ်ဖြစ်တယ်ဟာလေလုယာဟာလေလုယာဟိုရာမရှိထာရဘယာဤခရဘဆန်တာရဘရှိကေရီကပောက်ကျန်ခန်းကြီး47မှာကပောက်47မှာအခန်းငယ်47မှာတပံကြည့်ပါအေဂုတုပြည်တပြည်လုံးကိုသင်အုပ်ဆိုးစေခြင်းကငါခန့်ထားပြီဟုယောသတ်အမိန်တော်မူလျက်လက်စွပ်တော်ကိုချွတ်၍ယောသတ်လက်၌စွပ်စေတော်မူ၏ပိတ်ချောအဝတ်ကိုလည်းဝတ်စေ၍လေပင်၌ရွှေစလွယ်ကိုစွဲပြီးလင်ဟာလေလုယာhallelujah hallelujah ယေရှုခရစ်၏နာမ၌ကြီးညာတယ်ဘုရားသခင်အသင်လိုအပ်နေတဲ့လဝိယေရနာအလုံးဘုရားခင်တင့်ပေါ်မှာစေလွှတ်လာမယ်တင့်လက်ထဲကိုဘုရားသခင်ထည့်ပေးလာမယ်တင့်လက်ထဲကိုဘုရားရှင်ထည့်ပေးလာမယ် in Jesus name လက်စွပ်တော်ကိုချွတ်၍ယောသတ်လက်၌ဆွတ်စေတော်မူ၏ပိတ်ချောအဝတ်ကိုလည်းဝတ်စေ၍လေပင်၌ရွှေစလွယ်ကိုစွဲပြီးလင်ဒါရွှေတစားငွေတစားအဝတ်တစားဖြစ်တယ်ရွှေတစားငွေတစားအဝတ်တစားကိုဘုရားသခင်ကယောသတ်ရှိကိုလွှဲပေးလာတယ်အာဗြဟံရွှေငွေတိုးနွားအာဗြဟံရှိကိုဘုရားလွှဲပေးလာတယ်။ Isaac တနှစ်အတွင်းအစတရာရတယ်။အလွန်စီးစိမ်ကြီးတဲ့တိုင်အောင်စီးပွားတိုးတက်လျက်ဘုရားကရွှေငွေတွေကျွံယောက်ျားကျွံမိန်းမတွေဘုရားကအာ Isaac ရှိကိုလွှဲပေးလာတယ်။ယာကုပ်ကမြီးတွေကလအုပ်တွေအများရှိကြ။ယာကုပ်မှာကားတွေများစွာပိုင်တယ်။ဘုရားကလွှဲပေးလာတယ်။စီးစိမ်တိုးပွား၍ယာကုပ်ရဲ့ကြွယ်ဝမှုတွေကတိုးလာတယ်။ Financial acceleration ဘုရားကလွှဲပေးလာတယ်။အခုယောသတ်ဘုရားသခင်ကပြောင်းပေးလာတယ်ဘလောက်ကြာလဲအဲ့ဒီအရရဖို့အတွက်ယောသတ်ဘာလို့လောက်ရလဲဘာမှလောက်ဆရာမလုပ်ဘူးဖခင်က speed နဲ့ပေးတာ
ယောသက်ကယူပါယုံကို18နှစ်မှာရတယ်အသက်30မှာဘုရင်စဖြစ်တယ် Prime Minister စဖြစ်တယ်အဲ့လိုပြောလို့73နှစ်အလုံးလုပ်ပြီးမှဘုရားကယောသက်ကိုချီးမြှောက်တာမဟုတ်ဘူးယောသက်ကိုဘုရားရုတ်တရက်ချီးမြှောက်တာ73နှစ်ဆိုတာ तू ကဒီ level ပမာဏကိုပိုင်ဆိုင်ဖို့အလုံးလုံးနေတာမဟုတ်ဘူးဒီ level ပိုင်ဆိုင်မှုကရုတ်တရက်ရောက်လာတာအကောင့်တွေကိုဘုရားသခင်အသင့်တဲကို financial acceleration ငွေကြေးဆိုင်ရာတိုးပွားမှုသင်မထင်မှတ်တဲ့ level တွေကိုဘုရားကရုတ်တရက်ဘုရားအသင့်တဲကိုဘုရားကထဲလာပေးမယ်အဲ့ဒီ level ကြီးသင်ရှိမှာစပြီးတော့ရွေ့လာပါစေသင်ရှိကိုအဲ့ဒီ level အဲ့ဒီ level ကြီးနေနမိတ်ကြီးသင်ရှိကိုရွေ့လာပါစေလို့ယေရှုနာမ၌ကောင်းချီးပေးပါတယ်ထွတ်မြောက်ရအခန်းကြီး7မှာအခန်းငယ်35ကနေ36ထွတ်မြောက်ရအခန်းကြီး7အခန်းငယ်35ကနေစဖတ်မယ်။ဘာပြောလဲဆိုရင်မောရှိစီရင်သည့်အတိုင်းမောရှိစီရင်သည့်အတိုင်းဣသရေလအမျိုးတို့သည်ငွေတစားရွှေတစားအဝတ်တစားများကိုအေဂုတုလူတို့၌တောင်းကြ၏တဲ့။ငါ့ကိုပေးပါဘွယ်ငါ့ဝတ်ဆရာမရှိလို့အဲ့လိုမဟုတ်ဘူး။ငါတို့သွားတော့မယ်ပေးအဲ့ဒါပေး။မင်းအဲ့ဒါပေး။ဟိုကလူတွေကဣသရေလတွေထွက်သွားတာပျော်တယ်တဲ့။ဒိဗေကပတ်စံချီးသွားတယ်ဆိုရင်ပြောမှာမဟုတ်ဘူးပေးဟိုပေးကြနေတာ Hey Israel ဒီမှာရွှေတွေကြံနေလာယူအောင်အာ okay ခါလဲလေးနေမတည်နိုင်တော့ဟိုဘက်တယောက်ပေးတည်တာရေးလဲတည်တာရွှေတွေရောငွေတွေရောအဝတ်တွေရော luggage တွေနဲ့ထည့်သွားတာဟာလဲတွေနဲ့တင်တာရွှေတွေငွေတွေအားလုံးလဲတွေနဲ့ luggage တွေနဲ့အကုန်ထည့်တင်တာ Hallelujah သင်မမြင်နိုင်သေးဘူးအဲ့လောက်ထိကျွန်တော်မပြောတော့ဘုရားရှင်သင်အတိုင်းကောင်းကြီးပေးခြင်းလားအငယ်36မှာတောင်းသည့်အတိုင်းနဲ့ပေးခြင်းသောစေတနာစိတ်ကိုအဲကုတုလူတို့အားထာဝရဘုရားပေးတော်မူသည်ဖြစ်တယ်ဣသရေလတွေကိုပေးခြင်းတဲ့စေတနာစိတ်ကိုအဲကုတုလူတွေအထဲမှာဘုရားထည့်ပေးလိုက်တယ်အရင်တော့အဲကုတုလူတွေအထဲမှာထည့်ထားတဲ့စိတ်ကပါလေရောက်နေတဲ့စိတ်ကဣသရေလတွေအုပ်ဖို့ဖို့အတွက်အလုတ်ကလေး3ရက်လောက်ခွင့်တောင်းတာဘုရားသွားရှိခိုးခြင်းလို့3ရက်ခွင့်တောင်းတော့မင်းတို့တွေအလုတ်ပြတ်ခြင်းတဲ့ပေးဦးတယ်အုပ်ဖုတ်တဲ့လုပ်ငန်းကိုတရက်တောင်ခွင့်မရပဲအလိုလိုပါတယ်။အခုကတရက်ခွင့်ပေးတာမဟုတ်ဘူး။အခုကပိုင်ဆိုင်မှုအားလုံးကို Israel တွေရှိကိုပေးလိုက်ဖို့အတွက်စေတနာစိတ်တွေဖြစ်နေတာ။ဒီနေ့သင်ပတ်ပတ်လည်မှာရင်ဆိုင်တဲ့များအားလုံးကသင်အပေါ်ဘယ်သူမှစေတနာမရှိဘူးဆိုရင်အဲ့ဒီလူမပြောင်းလဲတာမဟုတ်သင်မပြောင်းလဲသေးတာ။သင်ကအခုမှအခန်းကြီး9ရှစ်မှာပဲရှိသေးတယ်။9နဲ့ရှစ်မှာဖာရောဘုရင်ခေါင်းသိမ့်ပါတဲ့အခန်းကြီး9ဘဝကနေအခန်းကြီး17ဘဝကိုရောက်လာဖို့ဘုရားသခင်ကောင်းကြီးပေးပါစေအခန်းကြီး9ဘဝတုန်းကအီဂျစ်တွေကဣသရေလတွေအပေါ်ရွှေတွေငွေတွေအဝတ်တွေအလကားပေးဖို့မပြောနဲ့စေတနာစိတ်ရှိဖို့မပြောနဲ့အလုတ်ကလေးတရက်တောင်ခွင့်မပေးဘူးအလုတ်ရှင်ကအခုကြတော့လဲပေးလိုက်တဲ့ရွှေတွေစေတနာတွေဆုတ်ကောင်းတာဘဝမှာတဲ့အနာမှာစေတနာကောင်းတဲ့သူတွေရောက်လာတာအမတော်တဆရောက်လာမှာတချို့ကတင့်ကိုထင်မယ်တင်ကောင်းကြီးရတဲ့အခါကောင်းကြီးရမှာပါသူ့နားမှာဘာသူရှိတာဟုတ်အဲ့ဒါအရင်မှားတယ်သူ့နားမှာဘာသူရှိလဲမဟုတ်သူဘာသူဖြစ်တယ်လဲရဖို့အရေးကြီးတယ်သူ့အနားမှာရှိတဲ့သူတွေအားလုံးကအီဂျစ်ပဲအဲ့ဒီအီဂျစ်တွေစေတနာကောင်းလာတာအဲ့ဒါအဲ့ဣသရေလကြောင့်ဖြစ်တယ်အဲ့ဒီဣသရေလအခန်းကြီး9ထွတ်မြောက်ရအခန်းကြီး9ကဣသရေလနဲ့ထွတ်မြောက်ရစနစ်ကဣသရေလမတူတော့ထွတ်မြောက်ရစနစ်ကဣသရေလကြတော့ဖယားသခင်အတွက်အိမ်မှာရှိတဲ့တိုးတွေကိုလာပူဇော်တာဖယားနဲ့ပတ်သက်ပြီးပေးရတဲ့သူကိုဖယားကအီဂျစ်မှာရှိတဲ့သူတွေကိုပြန်ပေးရဖို့စေတနာစိတ်ထည့်ပေးတယ်။တကယ်ဖယားနဲ့ပတ်သက်ရင်ကက်စီနေဖယားနဲ့ပတ်သက်တဲ့နေရာမှာတက်ချွာမှုမရှိဖယားအီဂျစ်လူတွေကိုခေါင်းမာခိုင်းတာ။တင်တစ်ခုခုတောင်းမယ်ဆိုရင်မနေ့တောင်းရလိမ့်မယ်။မနေ့တောင်းရလိမ့်မယ်။အီဂျစ်မပြောနဲ့ဖယားသခင်ရှိတော်တင်မနေ့တောင်းရလိမ့်မယ်။အခုကဘုရားသခင်ရှိမနေ့ဆက်ကပ်ပြီးတော့ကိုရောနော်ဟိုဘက်အိမ်ကိုကျွန်တော်တောင်းပါနော်ရွှေနော်ရွှေနှစ်ပိတ်တာနော်နှိုးစော်ပြီးနော်နှိုးစော်ပြီးနော်တိုးထီပြီးနော်ကိုရောနော်တင်လှိမ့်ပြီးဆိုတော့ဘုရားသခင်လည်းနားမညောင်းအောက်ကသူလည်းနားမညောင်းအောက်ကသူလည်းစေတနာစိတ်မရှိလားဘာဖြစ်လို့တင်နဲ့တွေ့တဲ့သူတွေကတင့်ပေါ်စေတနာစိတ်မရှိကြတာလဲဘာကြောင့်လဲတင်ဘုရားနဲ့ပတ်သက်ပြီးတော့အခန်းကြီး7ကဣသရေလမဖြစ်သေးလို့ကျွန်တော်ဘုရားသခင်နဲ့ပတ်သက်ပြီးအခန်းကြီး7ကဣသရေလဖြစ်တဲ့အခါဘုရားနဲ့ပတ်သက်ရင်
စေတနာစိတ်ကပြောင်းသွားတဲ့အခါငွေကြေးဆိုင်ရာမှာဘယ်သူရှိမှလူခံစရာမလို့ဘယ်သူရှိမှတောင်းစရာမလို့ဘယ်သူမှငွေကြေးအတွက်ဆူတောင်းခံချက်တင်ပြစရာမလိုဘူးတခုခုလှုပ်ဖို့အတွက်ဆူတောင်းပေးပါဦးနော်အဲဒါလေးတော့ဒါလေးလှုပ်ဖို့ဘာမှဆူတောင်းခံချက်မတင်အောင်အဲ့စတိုင်နေမကြိုက်ဘူးအေးဆေးပဲငါတတ်နိုင်တယ်ငါလုံနိုင်တယ်ငါ့ဖျားကလုံနိုင်ရတော့ဂျေဆုတော်ပေးတယ်အခုအစ္စရေးတွေအဲ့ရွှေတွေငါ့ကိုပေးလိုက်အော်ရရရယူပါစေတနာသိကောင်းကြတယ်ဘုရားသခင်အသင်ကိုပပတ်လေမှာစေတနာကောင်းတဲ့အတိုင်းဝိုင်းကြီးဖြစ်လာဖို့သင်ကပြောင်းလဲရမယ်ပပတ်လေရလူတွေပြောင်းလဲလာဖို့သင်ပြောင်းလဲခြင်းနဲ့ဆိုင်တယ်သင်ကမပြောင်းလဲလို့ကတော့တင့်သားမှာဗန်ပိုင်ရှင်တတိလာရရင်တော့မှာသုံးလို့မကုံနိုင်အောင်ကြွေဝါတဲ့သူနဲ့တငယ်ချင်းဖြစ်ရင်တော့မှာသင်ပေါ်မှာစေတနာစိတ်ဘယ်သူမှရှိမှာမဟုတ်ဘာနဲ့ဆိုင်လဲဆိုတော့ကိုယ်တိုင်ပြောင်းလဲတာနဲ့ဆိုင်တယ်ဟာလေလုယာဟာလေလုယာအခုအစ္စရေးတွေကိုဘုရားသခင်က financial acceleration 2ရက်3ရက်4 5 6ရက်အလုပ်လုပ်ပေးစရာမလိုတော့ဘူးဒီလတော့ငါ10ရက်အလုပ်ဆင်းပေးမယ်တော့ငါတို့ဒီလောက်ပေးတော့မဟုတ်တော့ဘူးအခုကငွေကတို့အကောင့်တွေကိုစီးစင်းဖို့အရန်မြန်သွားတာအရန်မြန်သွားတာ financial accelerationပတ်စံတိုးလာဖို့အတွက်အရင်ကလိုတရက်နှစ်ရက်အုပ်ဖုံးရင်ဘယ်လောက်ရမလဲနဲ့ပြန်တွက်စရာမလိုကယ်ကူလေတာဟဲ့အရင်ကကင်တဲ့ကယ်ကူလေတာကင်စရာမလိုတော့ဟိုရာဘကရှိထားရပါယာဟာလေလုယာအရင်ကနှိပ်တဲ့နံပါတ်တွေပြန်နှိပ်စရာမလိုတော့အရင်ကနှိပ်ခဲ့တဲ့နံပါတ်နဲ့အခုနံပါတ်နဲ့ပြန်ပေါင်းရင်ဘယ်လောက်အဲ့ဒီပုံစံတွေမဟုတ်တော့ပြီးခဲ့တဲ့လဝင်တဲ့လစာနဲ့ဒီလဝင်တဲ့လစာနဲ့ငါပေါင်းရင်ဘယ်လောက်ရမလဲအဲ့ဒီပုံစံနဲ့ဖျားပေးမှာမဟုတ်ဘူးရုပ်တရက်မကြီးနိုင်တော့တဲ့ level in Jesus နဲ့ယေရှုနာမနဲ့အဲ့ level ကိုကြီးညာတယ်Hallelujah Hallelujah Hallelujah အိမ်မအိမ်မမအိပ်ဘဲနဲ့ဂရင်ဘွားထပြီးတော့ prophetic action အနေနဲ့အခုအဲ့ဒီနေပယ်တဲ့ငါဝင်တယ်ဆို6ကိုလှမ်းလိုက် prophetic action Hallelujah ပြင်းရင်တော့မတက်နိုင်ဘူးကိုယ့်အကူကြံခဲ့တာပြင်းလို့ prophetic action ကအရေးကြီးတယ်နှုတ်ကနေဝင်ခန္ဓာအရေးကြီးတယ် action ကအရေးကြီးတယ်ကျွန်တော်တရားဟောရင်ဘာဆက်ပဲဟောတာမဟုတ်တကိုယ်လုံးဟောတာတကိုယ်လုံးနဲ့ဟောတာဘာဖြစ်လို့လဲပါစနဲ့ပဲ prophet ပြူတာမဟုတ် action နဲ့ prophet ပြူတာဒါကြောင့်မလို့ဓမ္မရာဆိုရင်စတုဒ္ဒဆောင်ထဲမှာအေလိရှဲကိုဘယင်ကအေလိရှဲကဘယင်ကိုပြောတယ်မင်းလက်ထဲမှာရှိတဲ့မြားကိုတဲ့မြေကိုရိုက်လိုက်တယ်ရိုက်တော့ဘယင်က၃ချက်ပဲရိုက်တယ်အေလိရှဲကဘာလို့၃ချက်ပဲရိုက်အခု၃ချက်ပဲရိုက်တော့တယ်၃ချိန်ပဲလှုပ်ကြံမယ်တဲ့၅ချိန်၆ချိန်ရိုက်ရင်တဲ့၅ချိန်၆ချိန်လှုပ်ကြံလိုက်မယ်အကုန်စင်လှုပ်ကြံလိုက်မယ်ကြည့်ဦးနောက်ထပ်နှစ်ချက်ကလေးပဲပို့လုပ်လိုက်တာရန်သူအကုန်အစင်လောက်ကြံမယ်သုံးချက်လောက်လေးရှော့လုပ်လိုက်တာ prophetic action action နဲ့ prophet ပြုတာနိုင်မယ်ဆိုတာကို hallelujah အခုကျွန်တော်တို့ဒီနေ့ financial acceleration တဲ့ကိုကျွန်တော်တို့ဝင်လာပြီ hallelujah hallelujah ကျော်တည်တယ်တချို့တွေကြံခဲ့ပြီဘုရားသခင်ကျွန်တော်တို့ဝင်စေခြင်းနဲ့ amen amen hallelujah ho rabaka shitara ba santala ba ya ဒီမှာဘုရားရှင်ဟာတောင်းသည့်အတိုင်းနဲ့ပေးခြင်းသောစေတနာစိတ်ကိုအဲကုတူလူတို့အားထာဝရဘုရားပေးတော်မူသည်ဖြစ်တယ်။အဲ့ဒီလူတွေကစေတနာမရှိတာမဟုတ်ဘုရားအဲ့စေတနာစိတ်ကိုမထည့်ပေးတာအဲ့လူတွေရှိ။ဒီကောင်တော့ဒီကောင်လိုက်စေတနာစိတ်မရှိနဲ့တော့။ तू တော့ तू တွေ့ရင်စေတနာစိတ်မရှိနဲ့တော့။ hallelujah hallelujah ကျွန်တော်ကတော့အဲ့ဒီလိုလူမဟုတ်ဘူး။ကျွန်တော်ကအခုဒီအငယ်36ကအဖွဲဖြစ်တယ်။ဘယ်နိုင်ငံတော်တော်ဘယ်နေရာမှာရှိရှိ hallelujah hallelujah ငွေကြေးတွေကကျွန်တော်အကောင့်ထဲကိုလာခြင်းတယ်ငွေကြေးတွေကကျွန်တော်ရှိလာခြင်းတယ်လူတွေကကျွန်တော်ကိုပေးခြင်းတယ်ကျွန်တော်ကလူတွေကိုလည်းပြန်ပေးနိုင်တော်သူဖြစ်တယ်ဘုရားနိုင်ငံတော်ကိုပေးနိုင်တော်သူဖြစ်တယ်လူတွေကိုကျွေးနိုင်တော်သူဖြစ်တယ် hallelujah hallelujah ရှာရဘဘဘလာဘယာဟန္ဒကဘစန္ထလာဘယာတဲ့လာစား100လောက်တိုးတောင်းတာ3လလောက်မနေ့ပြင်ပြမမဲအလုပ်လုပ်ရတယ်တဲ့လာစား1000လောက်တိုးတောင်းတာဟိုကတဲ့2နှစ်လောက်လုပ်အောင်လို့ပြောလာတယ်အဲ့တည်းထွက်လာခဲ့တော့ယေရှုနာမနဲ့ကြီးညာတယ်။ဟိုရာမာကရှိထားလာပါယ။ယာဇဝင်ကျုပ်ဒုတိယဆောင်အခန်းကြီး20မှာယာဇဝင်ကျုပ်ဒုတိယဆောင်အခန်းကြီး20မှာအခန်းငယ်25မှာယာဇဝင်ကျုပ်ဒုတိယဆောင်20အငယ်25မှာယောရှဖတ်နဲ့သူ၏လူတို့သည်ယန်သူဥစ္စာကိုလူယူခြင်းကလာကြတော့အခါအသေးကောင်တို့၌များစွာသောဥစ္စာအဖိုးထိုက်သောဒဇာတို့ကိုတွေ့သည်ဖြစ်တကယ် treasure တွေဖြစ်တယ်တကယ် treasure တွေရေဒနာတွေ
အဖိုးထိုက်သောတစားတွေဟာလေလုယာထမ်း၍မသွားနိုင်အောင်ချွတ်ယူကြ၏ကျွန်တော်ဘုရားသခင်ကအချိန်ချင်းကျွန်တော်ဒီလိုပေးခဲ့ဦးတယ်တဲဝါလို့ရလို့ကျွန်တော်မယူအောင်ထားခဲ့တယ်ကျွန်တော်မတည်နိုင်တဲ့ဟာမှတည်ချင်တာဟာလေလုယာထမ်း၍မသွားနိုင်အောင်ချွတ်ယူကြ၏ဘုရားအဲ့လောက်ထိကောင်းကြီးပေးချင်တာကျွန်တော်ဘုရားခင်အဲ့လောက်ထိကောင်းကြီးမပေးမချင်းကျွန်တော်ဘုရားသခင်ကိုယုံအောင်ပါအဲ့လောက်ထိပေးလိုက်ရင်လည်းထက်ယုံအောင်ပါအဲ့ထက်မြင့်တဲ့ level တွေကိုသွားအောင်ပါဘုရားသခင်ကျွန်တော်တို့ကိုခေါ်ချင်တယ်အဖိုးထိုက်တဲ့ယေတနာတွေရောက်လာလိမ့်မယ်အဖိုးထိုက်တဲ့ယေတနာတွေရောက်လာလိမ့်မယ်တင်းရှိကိုဘုရားကအဲ့တိုင်းပေးလာမယ်ဘုရားသခင်တင်းရှိကိုအံ့ဩပွေGreat world transfer. ကျွဲဝမှုအလွဲအပြောင်းကြီးရောက်လာလိမ့်မယ်။မဟာကျွဲဝမှုလွဲပြောင်းခြင်း။တင့်စီကိုရောက်လာလိမ့်မယ်။ထမ်း၍မသွားနိုင်အောင်ချွတ်ယူကြ၏။ဟဲ့ငါတို့ကနော်ယုံကြည်သူတွေနော်အရင်မယူနဲ့။တင်းနဲ့ကျွန်တော်နဲ့မတူဘူး။တင်းမယူဘဲနေကျွန်တော်ကယူမှာ။လက်ရဥစ္စာများလွန်းသောကြောင့်၃ရက်ပတ်လုံးလူယူထုတ်ထားလျက်နေကြ၏။ဘယ်ရက်သွားယူလဲတရက်မပြီးငရက်လည်းမပြီးသုံးရက်တိတိများလွန်းလို့တဲ့ယူမဲ့ဟာတွေကိုတို့ package တွေလုတ်သေးချထုတ်တစ်တာတွေလည်းထဲသုံးရက်တိတိယူရတယ်တဲ့အကျွေတွေမဟုတ်ဘူးအဖိုးထိုက်တဲ့ရေတနာတွေဘုရားသခင်ကရန်သူတွေရဲ့အဖိုးထိုက်တဲ့အဖိုးထိုက်တဲ့ရေတနာတွေရန်သူတွေချုပ်ကင်ထားတဲ့ရန်သူရဲ့ဘန်းတွေကိုဘန်နာတိုက်တွေကိုဘုရားသခင်အကုန်တကားဖွင့်ပေးတော်မယ်ရန်သူတွေရဲ့ဘန်နာတိုက်ထဲမှာရှိတဲ့ဘုရားသခင်သားသမီးတွေအဖို့ပြင်ဆင်ထားတဲ့အဖိုးထိုက်သောယေရနာတွေယေရှုနာမ၌တကားပွင့်ဖို့အတွက်ကြင်ညာတယ် financial acceleration ရောက်လာမယ်မဟာကျွယ်ဝမှုကြီးအလွဲပြောင်းဖြစ်လာမယ်တင်းရှိကိုလွှဲချလာမယ်ရုပ်တရက်တင်းရှိဝင်လာမယ်ရုပ်တရက်ရောက်လာတော့မယ်ဒီ2020မှာတင်းချမ်းသာလာတော့မယ်တင်းကျွယ်ဝလာတော့မယ်ရေးကြည့်တာကြိုသိထားဖို့လိုတယ်ခဏနေလန့်နေမှာဆိုလို့ကိုဘန်အကောင့်ကိုကြည့်ပြီးလန့်နေမှာဆိုလို့ကြည့်နေကြမဟုတ်တော့သင်လန့်သွားလိမ့်မယ်ဒါကြောင့်ကြိုပြောထားတာရောက်လာတော့မယ်ဘုရားသခင်အသင်ကိုအဲ့တိုင်းကောင်းကြည့်ပေးတော့မယ်လက်ရဥစ္စာများလွန်းတော့ကြောင့်၃ရက်ပတ်လုံးလူယူထုတ်ထားလျက်နေကြ၏၃ရက်ပဲ၃ရက်အတွင်း multi millionaire တွေဖြစ်ကုန်တယ် financial speed ဖြစ်တယ်Hallelujah. Financial acceleration ဖြစ်တယ်။၃ရက်အတွင်းမှာ speed နဲ့ရောက်လာတာ။ဤခါရဘာစံထလာပါယသင်တော့မသိဘူးကျွန်တော်အဲ့ anointing ကိုခံစားနေရပြီ။ကျွန်တော်အဲ့ဒီ anointing ကိုစခံစားနေရပြီ။ Anointing for many. Hallelujah. Anointing for many multiplication. ငွေကြီးတိုးပွားမှုဖိတ်သိမ်။ဒါကြောင့်ယေရှုခရစ်တော်ကလူကအခန်းကြီး၄အငယ်၁၈မှာယေရှုရဲ့ပေါ်မှာပထမဦးဆုံးကျင်းဝတ်တဲ့ဖိတ်သိမ်ကစင်းရဲသားတို့အဝမ်းမြောက်စရာအကြောင်းကိုကြားပြောခြင်းကငါ့ကိုဖိတ်သိမ်တော်မူတယ်။ဘာဘာဘိတ်သိလဲ prosperity အတွက်တရားဟောဖို့ဘိတ်သိကျွယ်ဝခြင်းကြောင့်ဟောတဲ့ဘိတ်သိယေရှုခရစ်တော်မစင်ရဲဘူးယေရှုကအလွန်ကျွယ်ဝတယ်ယေရှုကမွေးစရာနေရာမရှိတဲ့သူမဟုတ်ဘူးဟိုတယ်မှာသွားမွေးဖို့အခန်းသွားငားတဲ့ယေရှုဖြစ်တယ် hallelujah ယေရှုခရစ်တော်မစင်ရဲဘူးသူ့ရဲ့အင်ကြီးဝတ်လုံကိုပင်လင်လူအပေါင်းကလိုချင်လွန်းလို့လေလံတင်ရောင်းရတယ်ယေရှုခရစ်တော်မစင်ရဲဘူးယေရှုဘယ်မှာနေလဲဆိုပြီးတပည့်နှစ်ယောက်ကအိမ်လိုက်ကြည့်တယ်။ယေရှုကပြောငါအိမ်လိုက်ကြည့်တယ်။ယေရှုမစင်ရဲဘူး။ကြောင်ကြောင်ကြားမဟုတ်ဘူး။ယေရှုခရစ်တော်အနာငိမ့်ချင်းလုပ်တဲ့အခါတမျိုးလုံးကမြင်တယ်။နာဆိုရမျိုးကသူဟဲ့တို့အိမ်ဟိုအိမ်ရမလား။ယေရှုအိမ်ကအဆုပ်ပြက်လေးမဟုတ်ဘူး။သူ့အဖေကိုယ်တိုင်ကအဲ့ဒီမျိုးရဲ့လက်သမားအိမ်ဆောက်တဲ့သူသူ့အဖေကိုယ်တိုင်အိတ်ခင်မှာအိမ်လိုက်ဆောက်နေတဲ့သူအိမ်ဆောက်နေတဲ့သူသူ့အိမ်အရန်ဆောင်ရင်ဘယ်သူမှအော်ဒါမအပ်ဘူး။အရန်ကောင်းတဲ့အိမ်မှာနေတာသူတို့အိမ်ကိုကြည့်ပြီးတပြိုလုံးလိုက်ဆောက်နေရတာအကောင်းဆုံးအိမ်ဒီဇိုင်းတွေကယေရှုအိမ်မှာဖြစ်တယ်ဟာလေလုယာဟာလေလုယာဒါကြောင့်ယေရှုအိမ်ကိုဟိုကကြည့်ကျင်တယ်တဲ့ယောဟန်ခန်းကြီးတက်မှာတပည့်တော်နှစ်ယောက်ပထမဦးဆုံးယေရှုနောက်ကိုလိုက်တဲ့တပည့်နှစ်ယောက်ဗတ္တိဇံဆရာယောဟန်ရဲ့တပည့်ယေရှုအိမ်ကိုယေရှုလည်းကိုတော့အိမ်လိုက်ကြည့်ကျင်တယ်ယေရှုကလိုက်ကြည့်တယ်အလံကြီးလမ်းလုံးလို့ပြန်အောင်မပြောင်းယေရှုနောက်အပြီးလိုက်သွားတာယောဟန်ကိုထားခဲ့ပြီးတော့ကျန်တဲ့တပည့်တွေကသွားပြောတာအိမ်ကအလံကြီးပဲဘာလို့လဲအဲ့ဒီမြို့မှာသူ့အဖေကအိမ်ဆောက်တဲ့သူအိမ်ဆောက်တဲ့သူဟာလေလုယာဟာလေလုယာဟာလေလုယာ
လက်သမားတားမောက်လာတဲ့အလုံးတည်တဲ့ယေရှုနာမည်ကြီးသူညီသူအကိုတွေသူနှမတွေကငါတို့နားမှာနေကြငါတို့တွေ့ဘူးနေကြမလားသူတို့သူမလားအဲ့တယောက်မလားနာဇရက်မြို့ကယေရှုမလားယေရှုခရစ်တော်ဟာမင်းမိန်နေတဲ့သူမဟုတ်ပါဘူးအလွန်ကြွယ်ဝတော်သူပါမြို့ရဲ့မျက်နှာဖုံးကြီးပါသိချမ်းသာပါတယ်ယေရှုခရစ်တော်ကတေရာတော်မှတထေးရဲ့တင်းချိုင်းမှာမြုပ်ရတာအယံဆင်းရဲပြီးမွဲနေတဲ့အမှုတော်ဆောင်တယောက်ကိုအယံချမ်းသာတဲ့တထေးကနာမည်မရှိဆင်းရဲမင်းမိန်နေတဲ့ဆင်းရဲသားတယောက်ကိုတထေးတယောက်ကအဲ့ဒီမြို့ရဲ့မျက်နှာဖုံးဖြစ်တဲ့တထေးကငါရဲ့ခြံထဲမှာတချို့ပါလို့ပြောမှာမဟုတ်ဘူးဘာကြောင့်ယေရှုကတထေးရဲ့တင်းချိုင်းမှာတချို့ခံရတာလဲယေရှုကိုယ်တိုင်အဲ့မြို့ရဲ့တထေးဖြစ်တယ်အဲ့ဒီခေတ်မှာအရန်ချမ်းသာပြီးလူတိုင်းသိတဲ့တထေးယေရှုနောက်မှာလိုက်နေတဲ့တပည့်တွေကဆင်းရဲသားတွေတောင်မှမဟုတ်ဘူးယေရှုနောက်မှာလိုက်နေတဲ့တပည့်တွေအကုန်လုံးကတထေးတွေကြီးပဲရှမာကုအခန်းကြီး30ကိုကျွန်တော်ဖတ်တဲ့အခါကျွန်တော်သိကိုသဘောပေါက်သွားတယ်မာကုအခန်းကြီး30မှာတပည့်တွေရဲ့ reaction ကိုကျွန်တော်ကြည့်မိတယ်အခန်းကြီး30အခန်းငယ်25မှာယေရှုကဒီလိုပြောတယ်ကလအုပ်သည်အနဖားကိုရှုလွယ်၏ငွေရတတ်သောသူသည်ဖျားသခင်၏နိုင်ငံတော်သို့ဝင်ခဲ့သည်ဟုမိန့်တော်မူ၏ပတ်စံရတဲ့တထေးတွေအားတဲ့ကောင်းကင်နိုင်ငံဝင်ဖို့ခတ်တယ်အငယ်26မှာယေရှုတပည့်တော်ဤပြောတော့ကျွန်တော်ဒီမှာဖတ်စီခြင်းတယ်ထိုသူတို့သည်တာ၍မိန်မောတွေ့ဝေခြင်းရှိ၍တို့ဖြစ်လေအဘဲသူကဲတင်ခြင်းတို့ရောက်လိမ့်မည်နီဟုအချင်းချင်းပြောဆိုကြ၏ယေရှုတပည့်တွေကကိုရောတဲ့တထေးတွေကောင်းကင်မရောက်ရင်ဒါဆိုဘယ်လိုလုပ်မလဲဘယ်သူရောက်မှာလဲတို့ဖြစ်လေတဲ့ဘယ်သူကောင်းကင်ရောက်မှာလဲတကယ်လို့ဒါဒီတပည့်တွေကစင်းရဲရင်ဂျေဇူးတော်ပဲတော်သေးတယ်ငါတို့ပြဿနာမရှိလို့တပည့်တွေကအဲ့လိုပြောမှာဂျေဇူးတော်ပဲငါတို့တော်သေးတယ်မချမ်းသာလို့ဟာဟာချမ်းသာတဲ့ကောင်တွေကောင်းဝင်မွေရတော့အခုကတပည့်တွေကိုယ်တိုင်ကလန့်သွားတာပလန့်ရှိတဲ့သူတွေကောင်းကင်မရောက်ဘူးတဲ့တပည့်တွေကပြောတဲ့အချင်းချင်းမိန်းမောတွေ့ပြီအဲဒါဘယ်လိုလုပ်မလဲတဲ့အဲဒါငါတို့ဘယ်လိုလုပ်မလဲအဲဒါဘယ်သူကောင်းကင်ရောက်မှာလဲဘယ်လိုမှကောင်းကင်ရောက်မှာလဲယေရှုကပြောတယ်ဤအမှုလူမတက်နိုင်ဘုရားတက်နိုင်တယ်ယေရှုနောက်လိုက်တပည့်တွေဟာပတ်စံမရှိတဲ့စင်ရဲသားတွေတယောက်မှမပါဘူးအကုန်လုံးပတ်စံရှိတယ်ယေရှုရဲ့ ministry ကအရန်ချမ်းသာတဲ့ ministry ဖြစ်တယ်ကျွေးဝါတဲ့ ministry ဖြစ်တယ်ဟိုရာကာဘရှိထလာပါယအကျိုးကလူသားတိကောင်းချစရာနေရာမရှိဆိုတဲ့ကျမ်းပိုက်ကြီးပဲအလွတ်ကျက်ပြီးတော့ကျန်တဲ့ကျန်းစာမဖတ်တော့ပတ်စံမရှိဘူးပဲထင်တာရှိုရာဘာဘာဟန္ဒကစီလာပါယယေရှုကတပည့်တွေကိုပြောတယ်အေဝံဂေလိသွားတဲ့ခါတယ်ရွှေငွေကြေးဝါတို့မတူမိကြနဲ့တယ်ရွှေငွေကြေးဝါတွေမယူဝါကြနဲ့တယ်ဘာမှမရှိတဲ့သူအဲ့စကားတွေမပြောဘူးတင်းတဲ့တယ်မှာတပြားမရှိပဲကျွန်တော်ကတင်းသွားပြီးတော့သွားရင်တော့ရွှေတွေထားခင်တော့ပြောမှာမဟုတ်ဘူးလက်ထဲမှာရှိလို့ယေရှုကထားခဲ့ခိုင်းတာမြူဝါနဲ့အင်္ဂလိပ်တယ်ဓမ္မရာဇဝင်စတုတ္ထဆောင်အခန်းကြီး9အခန်းငယ်1မှာအခန်းကြီး9အခန်းငယ်1မှာအဲ့ဒီရှေ့ကထာဝရဘုရားဤစကားတော်ကိုနားထောင်ကြလို့ထာဝရဘုရားမိန်တော်မူသည်ကမနက်ဖြန်နေ့ယခုအချိန်ရောက်ရင်ဂျုံမုံမြတ်တစ်စိတ်ကိုငွေတစ်ချက်မူယောဆန်တစ်ခွဲကိုတစ်ချက်နဲ့ရှမာရိမြို့တကားမှာရောင်းရလိမ့်မည်တဲ့အခန်းကြီး9အခန်းငယ်9မှာ sorry 10ကနေလူလူတို့သည်တအူးတို့ရောက်တော့အခါတဲတစ်ခုတို့ဝင်၍စားတောက်ပြီးမှရွှေငွေအဝတ်အစားများကိုယူသွားပြီးလင်ဟွက်ထားကြ၏နောက်တစ်ဖန်အခြားသောတဲတို့ဝင်၍အုတ်စာများကိုယူသွားပြီးလင်ဟွက်ထားကြ၏တို့ရာတွင်ငါတို့သည်ကောင်းမွန်စွာမပြုပါတကားယခုနေ့ဒီကောင်းသောသတင်းကိုကြားပြောရသောနေ့ဖြစ်လျက်ငါတို့ဒီမကြားမပြောဘဲနေပါပြီတကားမိုးလင်းသည့်တိုင်အောင်မပြောဘဲနေလျင်အမှုတစ်စုံတစ်ခုရောက်လိမ့်မည်တို့ဖြစ်၍ဤတို့ဖြစ်၍နန်းတော်၌သတင်းကိုကြားပြောခြင်းကငါတို့ဒီတွားကြကုန်အဟုတိုင်မြင်ပြီးမှဘာလို့ကြတော့လဲလူနူလေးယောက်စားစရာမရှိရှမာရိမြို့ထဲဝင်တေးမာပဲငတ်ပြီးတော့ဒီတိုင်းဆက်ထားရင်လည်းတေးမာပဲဘယ်နာသွားသွားတေးမာပဲသူကရုတ်တရက်ကြွယ်ဝခြင်းကအရှိန်နဲ့တို့ရှိကိုရောက်လာတယ်ကြွယ်ဝခြင်းကရှိန်နဲ့လာတယ်ဟာလေလုယာတင်သွားမယ်ကြွယ်ဝခြင်းနယ်ပယ်ကလောကသားတွေစူးစားတယ်လို့စူးစားတဲ့နယ်ပယ်မဟုတ်ဘူးအရှိန်နဲ့ financial acceleration ဖြစ်တယ်ရုတ်တရက်ဟိုဘက်တဲတဲ့ဝင်နဲ့ဥစ္စာတွေလုတယ်ဟိုဘက်တဲတဲ့ဝင်နဲ့မလာပဲတင်းကိုဘုရားသခင်က
ရန်သူတွေနှစ်ပေါင်းများစွာထိမ့်သိမ်းနာတဲ့ကြွယ်ဝခြင်းတွေတင်းလက်တဲ့ကိုပြပေးမယ်။ဘုရားအရှိန်နဲ့ပေးမယ်။အရှိန်နဲ့ပေးမယ်။အားလုံးပြောပါဦးငါကြွယ်ဝခြင်းကိုအရှိန်နဲ့ခံစားရတဲ့နေ့ရောက်ပြီ။ကြွယ်ဝခြင်းနဲ့ပေတဲ့မှာအရှိန်နဲ့သွားတော့နေ့ရက်တွေကငါရောက်နေပြီ။ ฮาเลลูยาฮาเลลูยาเตี้ยจวยวะมูอ่ะอเฉิงสิล่ะมั้ยเตี้ยปะสั่นย่าดาอเฉิงเนี่ยย่าเลยมั้ยเตี้ยปะสั่นย่าดาอเฉิงเนี่ยย่ามาบ่อเฉิงเนี่ยย่ามาพะย่าเตี้ยอเฉิงเนี่ยไม่ไปอเฉิงเนี่ยไปมั้ยนาเลยนาเลยบ่ามานาเลยเลยแล้วก็เปลี่ยนหน้าถอดมาพะย่าเตี้ยกูปะสั่นงวยจี้กูอเฉิงเนี่ยไม่ไปอเฉิงเนี่ยไปมั้ยอเฉิงเนี่ยตัวบ่าเลยตะนิดเนเน่บ่ Time traveler In Jesus name. Hallelujah. Yoshu Masa Kanji Chow Kang Sakuma. Yoshu Chow and Sakuma. Swing we will go Jiwa Daza, Tandaza, Shitmiao, Lagong, Tarapiapu, Tan Shinzu, Banaro Dedo, Twintayamu, Lumiaru, Yoshu Matale is ready. Kanem you go when they know Yerko, Dainachi. Swing we, Jiwa, Tainyalone. Payao, a combi, a udi. But why a udi? Payao, a combi, like Mabido, not the beauty that I shone. Payao, the ruya udi, be the ပြာသူတို့ကြွေးဝါခြင်းပေးလာတယ်ဘုရားခါနံပြူပေးလာတယ်ဟာလေလုယာဟာလေလုယာအစ်စရီခါနံပြူအရှိန်နဲ့ဝင်သိမ်းတာအချိန်နဲ့ဝင်သိမ်းတာမဟုတ်ဘူးအရှိန်နဲ့ဝင်သိမ်းတာခုနှစ်ရက်ကြာတယ်ဒါပေမဲ့၆ရက်ကစစ်တိုက်လို့မဟုတ်ဘူးခုနှစ်ရက်မြောက်တော့နေ၁ရက်ပဲတိုက်တာခုနှစ်ရက်မြောက်တော့နေ၁ရက်ပဲတိုက်တာအဲ့၁ရက်ပဲ၁ရက်အတွင်း တမျိုးလုံးသိနေတမျိုးလုံးရဲ့ပိုင်ဆိုင်မှုဟာတစ်ရက်တွင်ရောက်လာမယ်24 hour အတွင်းသင်ဟာငွေကိုအရှိန်နဲ့ရမယ်ဟာလေလုယာဟောရာပါကစန်တာလာပါယာဒါဆိုဆရာရဲ့ဒီအရှိန်နဲ့ကိုကျွန်တော်တို့ဘယ်လိုသွားလို့ရမလဲပြောတာတော့နားထောင်ပြီးနားလေသွားပြီးသဘောပေါက်ပြီဒီအရှိန်နဲ့ကိုဘယ်လိုလာလို့ရကျန်တဲ့အပိုင်းမဟုတ်ဒီငွေကြီးဆိုင်ရာစီစဉ်ခြင်းတိုးပွားခြင်းဒီအရှိန်နဲ့မှာကျွန်တော်တို့ဘယ
prophetic push လို့ခေါ်တယ် prophetic ဖရားရဲ့ဖွင့်ပြချက်ရဲ့တွန်းအားဖရားအသင်ကိုဖွင့်ပြချက်ပေးပြီးတွန်းအားတွန်းအားပေးတာဖွင့်ပြချက်နဲ့သင်ကိုဖရားတွန်းနေတာတွန်းတော့လုံတော့လုံတော့ဒီတိုင်းတော့ရုတ်တရက်ဖရားနိုးစော်တာ prophetic push လို့ခေါ်တယ်မောရှိကအီဂျီရောက်လာပြီးတော့ let's go အဲ့ prophetic push ဖြစ်တယ်ထွက်ရအောင်ပိုးတွေကိုယူလာရအောင် prophetic push အဲ့ဒီလိုလေးပဲကောင်းပါလေကွာစင်စင်ရဲ့ရဲ့လေးပဲကောင်းပါလေကွာအဲ့ဒီဘဝမဟုတ်ဘူးဘုရားကဗျာဒိတ်တော်နဲ့နှိုးဆော်တာဘုရားသခင်ကပေါလုကိုပေါလုမာကေဒေါနီပြည်ကိုသွား prophetic push ယူပါယုံနဲ့ရောက်လာတယ်ပေါလုဘာလုပ်လဲမာကေဒေါနီကိုသွားတဲ့အချိန်မှာမာကေဒေါနီရဲ့ပထမဦးဆုံးမြို့နာမည်ဖိလိပ္ပိပြည်လို့ခေါ်တယ်ဖိလိပ္ပိပြည်ဆိုတာပေါလုရဲ့ဖိလိပ္ပိအသင်းတော်ဆိုတာပေါလုသာသနာမှာအထောက်ပံ့ဆုံးအသင်းတော်ကျန်တဲ့အသင်းတော်တွေကစိတ်မဝင်စားအောင်ပေါလုနဲ့ပတ်သက်တဲ့ဧဝံဂေလိခရီးစဉ်ပေါလုရဲ့အသက်ရှင်လှုပ်ဆောင်မှုအရာခက်သိမ်းပေါ်မှာပါဝင်တဲ့အသင်းတော်ကဖိလိပ္ပိအသင်းတော်ကျန်တဲ့သူတွေကလူနဲ့အစီခံတာရှိတယ်တခြားခန္ဓာနဲ့အစီခံတာရှိတယ်ငွေကြီးနဲ့ပတ်သက်ပြီးပေါလုကိုပါဝင်တာကဖိလိပ္ပိအသင်းတော်မာကီဒေါနီဘက်ကပေါလုသာဖျားရဲ့ prophetic push ကိုနားမထောင်ပဲအာရှိပြီမှာပဲဆက်တရားဟောရင်ဒီငွေကြီးဆိုင်ရာအရှိန်ကသူမရပဲနေလိမ့်မယ်ငွေကြီးဆိုင်ရာအရှိန်ကတင်ရလိုက်ရှာမဟုတ်ဘူးတင်းနောက်ကိုလိုက်လာတာသူဘုရားသခင်အဲ့တိုင်းကောင်းကြီးပေးခြင်းနဲ့ဒါကြောင့်မလို့လုကာအခန်းကြီး9မှာအားလုံးပဲကြည့်အောင်လုကာ9ရှင်လုကာ9မှာအခန်းငယ်လေးမှာစကားတော်ပြတ်တော့အခါရေနဲ့ရရက်တို့ရွှေအောင်တော့ပိုက်ခွန်ကိုချ၍ငါ့ကိုအုပ်ဆန်းလို့ရှိမုံအားမိန်တော်မူ၏ရှိမုံအားလည်းတခင်ကျွန်ုပ်တို့သည်တညအလုံးကြိုးစားတော်လဲတကောင်ကိုမျှမရပါတို့ရာတွင်အမိန်တော်ရှိလျင်ပိုက်ခွန်ကိုချပါမည်ဟုလျှောက်လေ၏ထို့သောချပြီးလျှင်အလိုများစွာသောငါတို့ကိုအုပ်မိသည်ဖြင့်ပိုက်ခွန်သည်စုပ်ပြတ်စရှိ၏ဟာလေလုယာ
Then they will lament with Jiria. Transaction limited lama. Got limits at your Yenamam Yambu. That was a nail on Lamakan. I know it. Shakalabaya. Below them, Yazwa don't go. Oh, meet the ship. Deep bike one long arm, yay, come up, Hamu. Bike on both are you with Ara. Yaymu Tebulo. Hallelujah. Hallelujah. Then present time in the area. Gong zone in it. Puzzle. Bike on zone at time, Pierre Lee. Piatakin, not on a Sunday ma, thing which in Nebema. Be me, Yaga. Financial acceleration. We now go shout like be mammy share Bamopo. We jeez, I am a two water shame, my daughter. We jeez, I am two watching a shame home today. Eddie Shane Yama. Show the Yabia, Yeshu's a guy, the corn not only the prophetic wall, the Loman not only the Nagan Bido, Paikongo, Jinaya, Yamatwa Chalida, Mamjim Bude Pamanari, Mielari. Ame, not on the Sunday, my Pia thing was surprise Lome. We jee by Sayama, surprise Lome. Yejida. Piatakin yet, than no Natan Bulure. Mosuma. The Mayas when Stodas or Kanji Lima. Mosuma got Eli shares he go lare. Did Jamba let you out? Chima Mima. A Kanji Lima, a Kanga Tima. Prophet Mudai, Mima Tiaudi. Mayati of the Eli Shetan Ulavi. Gorochon, Jamai Kimonti Babi. Korochon di Tara Piago, Jodi Dodu Pedigo, Korotido Mui, Yakuma, Chuishin, Jamai, Taniago, John Kanzi, Jinga, Lava, Bihu, Chujoli, Anagaga, John Piedome, Anagaga, Profam Pibe, John Piedome, Tubiashima, Pimman, Singeswa, a kind carome, Dane Palobila, and Enema, Eli Shegale, Tempo, a pedo, Napuamini, Ten A night, a pair of Sashi, the new mini. ကိုရော့ကျမကြီးအိမ်လိုက်စီအိုတလုံးမှတပါအဖေဥစ္စာများမရှိပါဘူးဆိုတော့အိလိရှဲသွားတော့အိမ်ကြီးချင်းရှိသမျှတွင်လက်တော်အိုးတို့ကိုငှားတော့မြားသွားတော့အိုးတို့ကိုယူငှားတော့အိုးမြများငှားခိုင်းနေနည်းနည်းမငှားခိုင်းဘူးမြားမြားငှားခိုင်းနေပါကြောင့်လဲငွေကြီးဆိုင်ရာဒီစီဆိုတာထမင်းချက်ဖို့မဟုတ်ဘူးပြန်ရောင်းဖို့ပတ်စံဖြစ်တယ်ပတ်စံဒီစီဆိုတာပတ်စံအခုဒီစီကအိမ်မှာရှိတဲ့စီတံများလာတော့မယ် အရေးကြီးကပရိုဖက်တစ်ဝေါ့ကိုနားထောင်ဖို့လိုတယ်ပရိုဖက်ကပြောနေတော့ငါမြန်မြန်ကတော့ဘာဖြစ်လို့လဲဒီစီကအဆက်မပြတ်စီစဉ်တော့မှာတကယ်တော့နှိမ့်တိုင်းကမှာသူဒါဆိုနှိမ့်တိုင်းဝင်ငွေရှိမှာအခုစီကဘေးအချိန်မှာဘာဖြစ်သွားလဲဆိုရင်အခိုင်ငယ်လေးမှာအိမ်ကိုအိမ်တို့ရောက်တော့ကတားတို့ကိုခေါ်ရတကောက်ပေးပြီးမှငါတို့အိုးများကိုအမများငါတို့အိုးများအထက်သူစီကိုအပြည့်လောင်းနေထားလို့စီးရင်ဒီအတိုင်း
ตาอาซูลิงโอ้แลไม่ใช่บาหูเปลี่ยนเปล่าดอซีดีตั่นเลยเนี่ยตาอ๋อเปล่าเลยงัดตาโอ้อยู่แกตาเปล่าเลยอู้ไม่ใช่ดออู้ไม่ใช่ดอตาเนี่ยโอ้อยู่ละเนเน่ว่ะเลยซีอ่ะยัดตาเลยบาไม่ใช่ดอลูกเลยอู้เมียๆมางาดาวดีงวยจี้สะเล็ดซีซั่นลงยะล่ะแต่มาอู้เมียๆสิบ่ลูกเลยงวยจี้นี่บาบ่ลูกตะชั่วลูกเนี่ยบัวมายัดนี่แหละ โอ้เมียๆมางาดาวดีงวยจี้นี่บาบ่ลูกตะชั่วลูกเนี่ยบัวมายัดนี่แหละโอ้เมียๆสิบ่ลูกเลยงวยจี้นี่บาบ่ลูกตะชั่วลูกเนี่ยบัวมายัดนี่แหละโอ้เมียๆมึงลูกเพราะฉะนั้นดีโอ้อ่ะช้ามะกูอะแค่ไงคนนี้มายีดาเลยโทรไม่มาดีลาอยู่พยาธิกินลูกกูจ้าเปียวลินตูก็โทรสีกูตั้วอยู่ช้องพี่เองไอ้สีเนี่ยปะสันเนี่ยมีตาสุอัตตะเสร็จมาคัดตากะโอ้อ่ะอ้ายมึงงาดอช่วยว่ามูอ่ะเลยเน้ตัว โปรเฟตยูเจก้ายาวลาเร่ทำไมมีมีอะไรไม่รู้ไอ้โอมยามยาสับปะเลยแต่คู่ว่าจุ้ยสับผู้นอกจากคู่ว่ามีตาสูอัตชิมผู้แต่รู้ผัวมาจุ้ยสับผู้เนี่ยอัตชิมผู้เราไปยูบายงสิเดพยายามป่าวเวมุเอลิเชลพี่มีโอ้เจเจมุมีมุเอากูสับตัวยิ่งชูเนี่ยมีดูมีดมีจังด้วยดีมีดมีจารุเอลิเชลกูจุ้ยผู้ปะเลยเอลิเชลอ่ะแค่เปลี่ยนไปเลย โปรฟักกูตัวงวยจีอากงจ้าแข็งป่าวเวนี่ตัวอ่ะปวดยาวกะจุ้ยสะโพเนี่ยสาบูเวตัวมาจูบายมุชีเลยแล้วจังสี่ยัดตัวละแต่ชั่วลุรีบอกมาสี่ยัดบาลุยัดตัวเลยสุดรู้จูบายมุชีรู้สับตัวมุจูบายมุชีสับบีบ้ามาเสกลูกชามุมุชีปวดมา
ကိုမိသားစု survive ဖြစ်ရုံတော့ပဲယူပါယုံရှိတယ်အဲ့ဒီလူတွေရဲ့ဘဝမှာစီတွေရက်နေတယ်ဒါပေမဲ့ဖျားနိုင်ငံတော်အတွက်စက်ကတ်ချင်တဲ့သူတွေအတွက်စီတွေကအဆက်မပြတ်ဆက်လာနေတယ်တရားမိသားစုအတွက်ယုံကန်နေရတယ်ဆိုရင်စီကရက်သွားလိမ့်မယ်ဒါပေမဲ့ဖျားရှင်ကတင့်မှာယူပါယုံရှိတယ်အဲ့ဒီဝင်လာတဲ့အဟာကိုလည်းအဲ့ဒီယူပါယုံထဲမှာတောက်လျှောက်မျိုးစီကျဲနေတယ်အဲ့ဒီလူတွေကိုလာမဲ့စီကဘယ်တော့မှမရက်ပဲနဲ့ဆက်စီစဉ်လိမ့်မယ်ဒါကြောင့်ပထမဦးဆုံးဘာလို့လဲဖျားသခင်ငွေကြေးဆိုင်ရာတိုးပွားခြင်းအရှိန်အဆက်မပြတ်စီစဉ်ဖို့prophet ပြုချက်ဖရားရဲ့ revelation ဗျာဒိတ်တော်ဖရားအတန်ကြားဖို့လိုအပ်တယ်ဖရားရဲ့နှိုးဆော်မှုတိုင်းသွားဖို့လိုတယ်နံပါတ်1ဟောရှိအခန်းကြီး7အငယ်13မှာဟောရှိ7အငယ်13မှာထာဝရဖရားသည် prophet အဖြစ်ဤတရေလအမျိုးကိုအေဂုတုပြည်မှနှုတ်၍ prophet အဖြစ်ဆောင်မတော်မူ၏ဆင်းရဲတဲ့ဘဝကနေဘုရားဘာအားဖြင့်ကယ်ထုတ်လဲပရောဖက်အားဖြင့်ကယ်ထုတ်တယ်နောက်တစ်ခုကတော့ financial acceleration နဲ့လာခြင်းရယ်ဝိညာဉ်ဖခင်ရှိပါဘဝရဲ့ဝိညာဉ်ဖခင်ပရောဖက်လူတကာပတ်မိတဲ့ပရောဖက်မျိုးမဟုတ်ဝိညာဉ်ခေါင်းဆောင်ကိုဆွဲထုတ်ပြီးမဲ့ဘုရားလူရှိဖို့လိုတယ်ဆင်းရဲခြင်းနဲ့ဆွဲထုတ်ပြီးမဲ့ဘုရားလူဘုရားသခင်ရဲ့လူရှိဖို့လိုတယ်ဘုရားကအီဂျစ်ကနေဆွဲထုတ်တာအစ္စရေးတွေကိုပရောဖက်အဖြစ်ဆွဲထုတ်တာဘုရားလူအဖြစ်ဆွဲထုတ်တာဘုရားလူတွေကိုဘယ်တော့မှမထိမဲ့မပြုနဲ့ငွေကြေးစည်းစမ်းမှုရက်သွားလိမ့်မယ်အချို့လူတွေငွေကြေးတိုးပွားမှုရက်သွားတာဘုရားလူတွေကိုမထိမဲ့မပြုလို့ဘုရားလူတွေကိုမလေးစားလို့ဘုရားလူတွေကိုမခန့်မညာပြုတဲ့အတွက်ဘုရားသခင်ရဲ့လူဆိုတာကျွန်တော်တို့ honor လုပ်ရတယ်dishonor မလုပ်ပါဘူး။နောက်လည်းမနောက်ရောက်စလည်းမစအောင်။ဘာလို့ဖရာသခင်ရဲ့လူဆိုတာကျွန်တော်တို့အန္တရာယ်သိရှိတယ်။ဖရာလူကို dishonor လုပ်လိုက်တဲ့အာနနိနဲ့ရှဖိရေကလဲတည်တယ်။ဖရာလူကိုမလေးမစားသွားလိန်တာ။ဖရာလူမောရှေကိုကဲ့ရဲ့တဲ့မီဒီယန်ကနူသွားတယ်။ဖရာခင်ကသူ့လူသူ့ prophet ကိုအထီးမခံအောင်။ဖရာလူကိုထီးရင်ငွေကြေးစည်းစင်းမှုတွေရက်သွားလိမ့်မယ်။ဖျားပရောဖက်ကိုမထီရအောင်။ဘာလို့ဆိုတော့ကျွယ်ဝခြင်းပဒိညာပရောဖက်နဲ့ဆိုင်နေတယ်။အဲ့ဒီပဒိညာဖျားပရောဖက်အဖြစ်ဖျား activate လုပ်ပေးတာ။မောရှိရောက်လာတဲ့အချိန်မှာပဒိညာက activate ပြန်ဖြစ်လာတယ်။ဣသရေလသားသမီးတွေအားလုံးကကျွယ်ဝခြင်းတွေကိုပြန်ပြောင်းလာတယ်။တညတွေတညတဲမှာပဲ။ဟောအဲ့ပရောဖက်မှာ revelation ယူလာတာ။အဲ့ဒီ revelation အတိုင်းကျွယ်ဝခြင်းကဒီပရောဖက်The revelation ကိုတည်လာတဲ့သူကိုလေးစားဖို့လိုတယ်။ honor လုပ်ဖို့လိုတယ်။ honor မလုပ်တဲ့အတွက်ချို့ရဲ့ငွေကြေးစည်းစမ်းမှုတွေရက်သွားတယ်။တင်းပေါ်မှာငွေကြေးစည်းစမ်းတာရက်တန့်နေတယ်။ငွေရဖို့ခက်တယ်လို့ခံစားရတယ်ဆိုရင်ငွေရရင်လည်းယိုပေါက်တွေရှိတယ်။ဟိုကိစ္စအကြောင်းကုန်ပြန်ပြီ၊ဆေးရုံတက်ရလို့ကုန်ပြန်ပြီ၊ဟိုဟာ accident ဖြစ်လို့ကုန်ပြန်ပြီ၊ဟိုပြဿနာအကြောင်းကုန်ပြန်ပြီ၊ယော်လိုက်ရပြန်ပြီ၊ဟိုအကြောင်းဒီအကြောင်းယိုပေါက်တွေဖြစ်နေတယ်။ဆိုရင်တင်ပြန်ချက်ကမှာဖျားလူနေဖြစ်တယ်ငါဖျားလူတွေမတိမဲမြင်ပြုခဲ့လားဒါမှငါဖျားလူတွေကို honor လုပ်ရက်လားဖျားလူတွေပုံမှာငါလေးစားရက်လားဒါကိုပြန်စစ်ရပါတယ်ဖျားသခင်ကျွန်တော်တို့ဒီနယ်ပယ်ကိုနားလဲစေခြင်း ਨੇ ရာဇဝင်ကျောက်ဒုတိယဆောင်အခန်းကြီး20အငယ်20မှာရာဇဝင်ကျောက်ဒုတိယဆောင်အခန်းကြီး20အငယ်20မှာခန်းကြီး20အခန်းငယ်20မှာเนาะကျွန်တော်ဒီကျမ်းပိုက်ကလေးကိုဖတ်ခြင်းနေမနေ့စောစောထ၍တေကောတော်သို့သွားကြ၏သွားကြစဉ်တွင်ယောရှဖတ်သည်ရက်၍အိုယူရာပြည်သူယေရုရှလင်မြို့သားတို့နားထောင်ကြလော့သင်တို့၏ဘုရားသခင်ကိုယုံကြည်ကြလော့သင်တို့၏ဘုရားခင်ကိုယုံကြည်ကြလော့တို့ပြုလျှင်တည်ကြည်ကြလိမ့်မည်ပရောဖက်တော်တို့ကိုယုံကြည်လော့တို့ပြုလျှင်အောင်မြင်ကြလိမ့်မည်ဟုမိန့်တော်မူ၏ဘုရားကပြောလေprophet တော်တို့ကိုယုံကြည်လောတဲ့တို့ပြုရင်အောင်မြင်မယ်ဖျားသခင်ရဲ့ prophet က prophet ပြုတယ်တည်င်းစကားပြီးတယ်တည်ရပါလို့ရမလဲယုံရမယ်တဲ့
ဒီနေ့ကျွန်တော်ပြောချင်တာကတော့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 ဒီနေ့ကျွန်တော်ပ
So shall ye be established. Now the quote, believe his prophets. Tu ye prophet we go, yung ma. So shall ye prosper. Prosper. Prosperity garo prophet ne sign. Piane ma sign. Piaga, now show him babimle. Yamalumaro, teach ye lame. English luma, establish. Tabime, prophet go yung, not prophet go yung. Babimle, prosperity pilame. You shall prosper. Jue wa la me. Jue wa jin ja ro. Prophet ye khan khan a phit twa yi. Phaya ga jue wa jin ko tu ye prophet a phit be kae thauk bi de. Sin ye jin ne ya ni bdu a phit be kae thauk le. Prophet a phit be kae thauk de. Tu ko dai ma la u sin ye jin ne o. Prophet be la bi kae twa bi da. Tin ya phaya thakin ye lu ri ko ma thi mae myin pyu yin. Blo ma ma jue wa nai ma o. Jue wa jin ye dutiya taw chat ga ro phaya thakin ye prophet phit de. Phaya lu. Win yin khaw saung win yin pha kin. Amen. Hallelujah. Tatiya taniya. Tatiya taku wa ro. Philippi akhanji te angay kune. Philippi akhanji te akhanga kune. Sheet me ado dhru amu iya nai. Ido nga yu a yi. Chao mu ga nga khanya ado jesu rogo. Then look upon the Sassan Jadi Piri. Nga Kanya do Jesu Rogo. Then look upon the Sassan Jadi Piri. A Jesu Rosura. Winyan Pagin. Kanya de Jesu Rogo. A tenua Kanya nine. Kataga. Yongji dua. Pay then no mamma ba. Pay then no mamale. Atenamo. Pay then no nemale. Patinim lutao. Pay then no mamale. Save the form of you. Pigeon any I shall be. Sebut fuh pinjis ura, atenon ne beri nyeluk dah je. Filipi aten dari ga, bahajau cuy wajale. Filipi aten dari ya, Paulu kanyare Jesus ro kanyare duri. Tapi lo Paulu bermasih le Jesus ro ga Filipi aten dari bo overflow pun di le. Tapi lo le. Tercane ya mama siu no, apa gua mau tahu? Kolote umat awal, Galatia umat awal, belok pilih Filipina. Pihak Paulu akan jilid engkau sekuma. Ngaji pihak dengan ibu anu bonek sampai ramu dos si senyiri dia. Tercan nebe umat biau tua wajib biola. Tenu lusi dia biau Yesus api pisang sih me. Ngaji biola, ngaji biola, ngaji bangsa mah Filipina tenu apa jang canda le. Tercan tenu umat biau Filipina tenu Paulu kaya dos Yesus ro sesan do tenu. Kata, jangan lupa, yang caca pihen di dalamnya. Bayi wenyin kau sahun ni malah beri nyamuk. Bayi polu, bayi profa, bayi teman rode malah jangan lupa connection mesiu. Kebayi mah di dalamnya, ada belau ni. Tapi di ni mah tertiak sema. Tapi aten rode mah beri nyamuk pulu. Tenor ni perihnya lo pulur eh, dah je je, Hallelujah. Dah mabe, tenha financial mah secure pih mah security cara me. Mau luar oh, jenar luar, melu bau. Amin, amin. Hallelujah, Hallelujah. Di tongcak tenggu, ngaji saya tuh wajin asyik neo kolabili me. Mau semua ga, Elisha ingu yau lade kama. Mau semua ga, Elisha ubah pioleso. Di mubya ada biama ada ba, acha masih ura. Elisha masih dia jauh ni simbya. Ma Elisha enyau labi. Sorry Elia ga enyau labi. Elia ga babiole. Eri mubya ngau pun bilai de. Balu kai nai dale. Nyusi Elia u cecing ya. Elia ni ni de speed hego. Musuma piang la je. Enya ga sabi. Musuma ema Elia u pide pemana beroma mubya do. Amin, amin, Hallelujah, Hallelujah. Jenawa, pihak nengen doma, pihak dekinya luri, pihak lu,
ဖျားနိုင်ငံတော်မှာဖျားသခင်ရဲ့အမှုတော်ကိစ္စဖျားနိုင်ငံတော်တွေးတောခြင်းမရှိမဟုတ်ဆိုးမှမတွေးတော့တွေးတောခြင်းမရှိယုံကြည်ခြင်းနဲ့ကျွန်တော်ဘာလို့လဲဆိုတော့ပေးလိုက်တာအဲ့ဒီဖျားနိုင်ငံတော်ကခြေလန်းလန်းနေတဲ့ခြေလန်းကကျွန်တော်ခြေလန်းဖြစ်လာတယ်အာမင်အာမင်တချို့က speed လို့သာပြောတာအဲ့ speed ထဲကိုကြာတော့မျိုးစိမဆိုင်ဘူးအဲ့ဒီ speed ထဲကိုမျိုးစိမချင်ရင်အဲ့ဒီ speed ကတင်မရလာဘူးအဲ့ဒီ speed ထဲကိုမျိုးစိဆိုင်ခြင်းကကျွန်တော်အဲ့ဒီ dimension တွေကိုပြောင်းသွားခြင်းဖြစ်တယ်အဲ့ဒီ speed dimension တွေကိုကျွန်တော်ရွေ့သွားခြင်းဖြစ်တယ်မဟုတ်ဆိုးမကအေလီယာဆိုတာ prosperity ကျွယ်ဝမှုနဲ့ပတ်သက်တဲ့ speed ထဲမှာနေနေတဲ့သူအေလီယာက speed မှာအေလီယာဆိုတာကရန်သူလာရှာလို့တာမတွေ့ဘူးပျောက်သွားတာအေလီယာဆိုတာကအာဟတ်ကိုအရင်ပြေးခိုင်းတာယထာနဲ့ပြေးခိုင်းတာအနောက်ကနေပြေးပြီးလိုက်လာကြော်တက်သွားတာအေလီယာဆိုတာ speed နဲ့သွားတယ်သူဒါပေမဲ့အဲ့ဒီ speed နဲ့သွားတဲ့အေလီယာရဲ့ speed တဲ့ကိုကိုက connect လုပ်ဖို့အတွက်တမျိုးစီကျဲတယ်အဲ့ချိန်မှာမုတ်ဆိုးမအိမ်မှာစားတော့မပြတ်တော့ဘူးဒါဟာတိတ်အရေးကြီးတဲ့ revelation ဖြစ်တယ်မုတ်ဆိုးမအိမ်မှာဒေါ်လာတန်းရောက်လာရဲ့လို့မပြောဘူးဘူးထဲမှာရှိစီမရော့တော့ဘူးပဲပြောတာမုံညက်ကအိုးထဲမှာမကုံတော့ဘူးပဲပြောတာဘာလို့ဒေါ်လာတန်းတန်းမလာလဲမုတ်ဆိုးမှပေးတဲ့ပမာဏမပြတ်သွားဘူးတင်ဘလောက်ဖျားသခင်ရဲ့နေပေထဲမှာပါဝင်လဲတင်ပါဝင်တဲ့လောက်ဖျားတင်ဘယ်တော့မှမပြတ်စေဘူးဒါကြောင့်ကျွန်တော်တို့အသိအရေးကြီးတယ်ဖျားသခင်ကိုကျွန်တော်တို့ဘလို့နှလုံးသားနဲ့ပေးတယ်လဲ2022မှာတကယ်တိုးတက်ခြင်းပေးတဲ့ပုံစံပြောင်းလဲရမယ်တကယ်တိုးပွားခြင်းနဲ့တိုးပွားခြင်းအချိန်တွေကိုသွားခြင်းပေးတဲ့ယုံကြည်ခြင်းပြောင်းလဲရမယ်ပေးတဲ့ယုံကြည်ခြင်းပြောင်းလဲပါလို့အရောက်တိုင်းကိုအားပေးခြင်းတယ်ဟာလေလုယာဟာလေလုယာရှာခါလာဘာဟီဒါလာဘာစန္ဒလာဘာယာဟိုရမကရှန္ဒဒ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 ဒရှေခေတေတေတေအဲ့ဒီ၃ချက်ကိုကျွန်တော်တို့ practice လုပ်ပြီ financial acceleration နဲ့ကျွန်တော်တို့ရောက်လာလိမ့်မယ် financial acceleration နဲ့မှာတိုးပွားတော်သူများဖြစ်ဖို့အရောက်တိုင်းပေါ်ဖျားရှင်အထူးကောင်းကြီးပေးပါစေ